Madame. Ah, tu m'as. Quand? Tu m'as. Mingla ba, uzen bora kuni siaro. Lightwe nye season ma. I hope out. Lightwe me subi dal don lighta. Season ni ne tu mushi ba u. Pio jena li li pio kuni ya u pio u dada lightwe na pi pare. Alu no tama me suri. Bora kuni siaro chicken ya nu. Tamu thare suye. Pio kuni ya la li u na thong bi me suye. ပြောမှာဖြစ်တယ်လို့တာနာတော်အတွက်အလွန်အရေးကြီးတဲ့အချက်ကလေးတွေအနေနဲ့တင်ပြပေးတဲ့သဘောပါဒီကနေ့ကဦးဇင်းတို့ဗုဒ္ဓဂုဏ်ကြောင်းရဲ့23ကြိမ်မြောက်မဟုတ်ဘဒနာတရားစကံပွဲကြီးရဲ့ဒီကနေ့အောင်ပွဲနောက်ဆုံးပွဲဖြစ်ပါတယ်နောက်ဆုံးရက်ပေါ့တရားစကံနေနဲ့ပတ်သက်လို့လေ ပြောပြစရာရှိပါတယ်အဲ့ဒါပါလဲဆိုတော့ဒီနေ့ဝိပဿနာတရားကိုတကယ်အားထုတ်တဲ့သူတွေနည်းနေတယ်ဘဝကခက်ခဲနေတော့တရားဆိုတာကိုယုံကြည်စွာအားထုတ်ဖို့အတွက်အခွင့်မသာတဲ့သူတွေများနေကြတယ်နိဗ္ဗာန်ရောက်တာဘာထူးလဲလို့ပြောမှာဖြစ်လို့လောကချမ်းသာကိုသဘောကျနေတော့ နိဗ္ဗာန်ဆိုတာလူတွေအတွက်ဘာမှအကျိုးမများလို့ဖြစ်နေတယ်။နောက်ပြီးကြတော့သောတာပန်တရာကအနာဂံလို့အပြောခံရင်လို့ဘုန်းကြီးကြောင်းတွေတွားပြီးတော့တရားအားထုတ်ပြီးတော့အဲ့လိုပြောလိုက်တဲ့ဒီနေ့ခိတ္တယဟန္တာတွေဒီနေ့ခိတ္တအနာဂံကြီးယဟန်ပြတာမှဘာစာပေမှမတတ် ဘာအတွေ့အကြုံမှန်လဲပြောလောက်အောင်မရှိကိုယ့်အသည့်ကိုယ့်အထင်ကိုယ့်အမြင်နဲ့နည်းနည်းလေးကိုအများကြီးထင်းနေတဲ့ဒီကနေ့တရားပြဆရာကြီးနဲ့တရားပြဘုန်းကြီးတွေကြောင့်တမထဟိုနိဗ္ဗာန်လို့ပြီးတော့ဟောပြောပြတာနေလို့အဲ့ဒါကိုကျေနပ်တဲ့နေရာတွေမှာတော့ဝိုင်းပုံအောနေပါတယ်အခုနာလူမဟုတ်ဆရာတော်ဖျားကြီးရဲ့တရားသဘောတွေတော့ဟောကြားတဲ့နေရာမှာနာမည်ရသွားရင်တော့လေတခုအောင်မြင်သွားတယ်လို့ မြင်ပါတယ်။ဒါကြောင့်ဦးဇင်းအနေနဲ့တော့ဓမ္မမိတ်ဆွေတွေကိုဒီကနေ့ဦးဇင်းဗုဒ္ဓဂုဏ်ကြောင်းရဲ့နှစ်ဆယ့်နှစ်ကြိမ်မြောက်တရားစခန်းရဲ့နောက်ဆုံးနေ့မှာဦးဇင်းဒါလေးတွေပြောကြင်တာပါ။ဒီကနေ့ကသာနာနဲ့2005ရာ66နှစ်ဖြစ်ပါတယ်။ကောသတက်ကရ1324ခု နှစ်ဆက်ခုနှစ်နေပါဒီမှာဗျာဆရာတော်ဦးဝိစာရဗျာတပည့်တော်ကနေဒွန်မဂျရီစီလည်းရောက်ပါသေးတယ်အဲတပည့်တော်တရားစခန်းရဲ့နောက်ဆုံးရက်ဖြစ်တော့ဒေါ်ခေမာကြီးလည်းပြန်မယ်ဆိုလဲစောစောလေးလိုက်ပို့လိုက်ပါတယ်ပြောချင်တာကတပည့်တော်ဒီဟာစခန်းကြီးမှာတက္ကရာကမတွေကနေရာတွေတအားရွေးချယ်တယ်ဗျာအင်နာလေးနဲ့နီးမချော်မကြအောင်အဲ့လိုယောဂီတွေရဲ့အကြိုက်ကိုလုံနိုင်တဲ့အောင်မြင်မိသားအကြောင်းနေန
ရာတွေနဲ့အဲဒကာဒကမတွေကိုစီယုံတိမ်သွင်းဖြားယောင်းနိုင်တယ်လို့တပည့်တော်တို့ကြိုးစားစေအသက်60ကျော်မှတရားဟောရဲမယ်အရင်အတိုင်းဟောနေပြီမဲ့တပည့်တော်ကြိုးစားနေတယ်တပည့်တော်ငါရဲ့စကန်လေးတွေအခုစက်တိုက်ဖွင့်လာတာပေါ့ဗျာဒါအရှင်မြတ်နဲ့လည်းသိနေတာပဲလीဆိုတော့တပည့်တော်ကြိုးစားခဲ့ပါတယ်အခုဆိုရင်ဒါ22ကြိမ်မြောက်ပေါ့မင်္ဂလာပါဘုဇော်လေးရေအဲဒီနေ့ပြောချင်တာကတော့အံ့ဩစရာကောင်းတဲ့တာနာတွေကအဖြစ်ပြက်တည်းရေဒီနေ့တရားစကန်ရဲ့ဘုံဘုံရဲ့တရားစကန်ရဲ့ညပိုင်းမှာအထူးတရားဟောရမယ်အချိန်မနေ့ပြန်ကြရင်တော့ဦးစင်ကဝိနည်းစရာတွေရဲ့သဘောနဲ့ဦးစင်တို့မကုတ်ဝိနည်းစရာတွေကိုဘယ်လိုဖြစ်ခဲ့တယ်ဆိုတာသုံးသပ်ခြင်းကိုပြောမယ်လို့အောက်မိပါတယ်ပြောလို့လည်းဆုံးမမဟုတ်ဘူးလို့ဒီတစ်ပတ်ငါရဲ့စကန်မှာဝိနည်းစရာလောက်ခံရတဲ့ဟောပြောချက်တွေကို
ဒီကထားပြီးတော့ဟောပြောသွားခဲ့ပါတယ်ညအထူးလေးတွေမှလည်းအဲ့လိုပဲဟောပြောပါတယ်မနေ့ပိုင်းတွေမှလည်းဒါဟုပဲဟောပြောပါတယ်ဒီကနေ့တော့အံ့ဩဩဘုံကြီးတစ်ပါးမိမ၄ယောက်နဲ့ပြဿနာဆိုတာကိုလည်းဦးစစ်စီကိုပို့ကြပါတယ်ဒါလေးတွေကိုလည်းအားလုံးသိအောင်ဦးစင်းတို့တင်ပြသွားမှာပေါ့ဆိုတော့မင်္ဂလာပါကွာမင်းဖေရောနေကောင်းလားဟိစကိုင်းအားလုံးသောဓမ္မမိတ်ဆွေတွေကိုဒီနေရာကဖိတ်ခေါ်ပါတယ်ဘုရားကိုရင်ဆရာတော်ရဲ့တာနာရေးဆောင်ရှောက်မှုတာနာတော်ပေါ်မှာချင်းကပ်ပုံအဲကျင့်တတ်တယ်လက်ခံတယ်ဆိုရင်တော့ရှယ်ပေးနိုင်ပါတယ်ပြီးတော့ကြတော့ဦးစင်းဟာတော်တော်တပါးပါတာနာတော်ကိုတကယ်ချစ်လို့ဆိုရတဲ့တကယ်ကိုညံ့နိုးတွေ့တာလောက်အောင်တကယ်သိတော့တကယ်ငြိမ့်တဲ့သဘောရှိလို့ဦးစင်းဘုန်းကြီးဖြစ်လာတာပါအဲ့တော့ကိုဖြစ်တဲ့ဘုန်းကြီးဘွားမှာဇနီးမယားတမီးသားနဲ့ဥစ္စာပစ္စည်းတွေကိုလူတိုင်းတွေ့တာပါတယ်တွေ့တာတဲ့အထက်မှာအက္ခဓမ္မလည်းထိတ်ဆုံးကပါပါတယ်ဦးစင်းရဲ့ဆွေတော်မျိုးတော်တွေနဲ့ဦးစင်းရဲ့ပါဝင်ရှင်တိပါလိမ့်မယ်ဒီလိုဆိုဘာကြောင့်စွန့်တယ်လဲစွန့်လောက်အောင်ဓမ္မရဲ့အေဂျင့်မှုလွတ်မြောက်မှုချမ်းသာမှုဟာတန်ဖိုးကြီးလွန်းလို့တန်ဖိုးချင်းလဲမယ်ဆိုရင်စွန့်လွတ်ခြင်းရဲ့ချမ်းသာဟာအမြတ်ဆုံးမလို့အဲ့လိုစွန့်လွတ်တဲ့ချမ်းသာနဲ့နေခွင့်ရလို့နေနေလို့ဒီလိုဆိုရင်ဦးစင်းဘာကြောင့်နေတယ်ဘလို့နေတယ်အဲမုဂုတ်ဆရာဘုရားတရားဘလူအဲဒါလေးတွေကိုတော့ဦးစင်းအခုအသက်60နောက်ပိုင်းမှာတောက်လျှောက်မတိမချင်းဟောမယ်လို့တော့အောက်မိပါတယ်အေးအကဲမြတ်အခွင့်မတားရင်ဘုရားကိုရင်ဆရာတော်တရားဟောမှာမဟုတ်ပါအပြုလို့လဲဆိုတော့ဥစဉ်သာနာပြုတဲ့အနေနဲ့ဒီကနေ့နာမည်တစ်လုံးထိုက်သိမ့်အောင်လဲရနေသလိုအခုတရားစခန်းနေလဲအလူရှင်နေကုန်ကြစိတ်တည်းလှူပါတယ်ဥစဉ်ရဲ့အလူရှင်နေဒီတစ်ခေါက်မှာလာလှူသွားတာဥစဉ်ရဲ့သမီးအဲကုနာလူဒီစကကုမ္ပဏီကလဲတရက်စာလှူသလိုဒါကြီးဥတင်ထွန်းဒါပလတ်စတစ်လုပ်ငန်းအဲလုပ်ငန်းတွေအများကြီးပါပဲဥစဉ်ရဲ့အဲဓမ္မမိတ်ဆွေကြီးဥတင်ထွန်းအလူပါတယ်နောက်အဲ now ဟိုဒါလာရှိုးတချီပြန်လာရှိုးကအဲမမျိုးမမအိုက်ပြီးတော့ကိုအိုက်ပြီးမမျိုးမမနောက်ကိုတိုးတက်နိုင်မနှင်းဝေလာအဲဒါလာရှိုးကပဲသူတို့ကလည်းတရက်စီပါတယ်လို့အေးအချိန်မော်အဲ MPD လာခုနဟိုထိုင်းနိုင်ငံအလောက်ကန်ရှာဖွေရေးကုမ္ပဏီတကယ်တော်တဲ့လူငယ်တွေလူလတ်ပိုင်းတွေနဲ့ကြိုးစားနေကြတဲ့ဘဝတွေပါအဲ့ဒီကဥစဉ်ဘုရားကိုကြီးဆရာတော်ကသူရဲ့စေနာတွေအဲခုနကလိုဆောက်လုပ်ပြီးတဲ့ဦးစင်းရဲ့မယ်တော်ရဲ့တိမ်လေးကနေပြီးတော့ယောဂီတွေထားပြီးတော့တော်မြင့်ခင်လူတန်းခဲ့တဲ့မင်းလျှောက်ခွင့်ပြုပါတဲ့ဥပ္ပါယာအကျော်တွေအလုံးလျှော့ရင်စိတ်ပြောင်းလဲလှူရှားမှုအတွေ့တွေကိုသတိနဲ့စောင့်ကြည့်ပြီးတည်ရင်ပြိဿုပ်ပံမှာနေတာလားမှန်လားဘုံဘုရားဟုတ်ပြီပြောပြပါမယ်ဒီနေရာမှာပေါ့အဲ့တော့ဦးစင်းเจ้าမှာအဲမိခင်ကြီးဒေါ်နီယာအမှုထားပြီးတော့ဖခင်ကြီးဦးထွန်းကြီးအားအဲမိခင်ကြီးဒေါ်နီနီအားရည်စုပြီးတော့ဖခင်ကြီးဦးထွန်းကြီးအားအမှုထားကအဲဒေါက်တာတန့်လွင်မောင်ခေါ်ဆိုင်ဆရာကုတာနဲ့ဒကမကြီးတိတ်ဒကမကြီးဒေါ်အဲမိမိတော်ရမိသူတို့လူတန်းတာပေါ့လေသူတို့လူတန်းတဲ့တိမ်ကြီးလေးထဲမှာဦးစင်တရားတွေဟောခွင့်ရတရားစခန်းတွေဖွင့်အဲ့တော့နှစ်ထပ်မှာနှစ်ဆက်ဆောင်မှာယောဂီတွေထားတယ်ဆိုတော့ယောဂီတွေအတွက်တင့်တင့်နဲ့ဤလောင်းအင်းသာရေချူကံမရှိပေမဲ့တတ်တတ်တရားဘယ်လိုယောဂီဆောင်နဲ့တွဲလျက်မရှိပေမဲ့တတ်တတ်ရတော့ထားပါတယ်ခုနကအဲတိတ်မယ်ရောဤဒေါ်အေးမြင့်ကြီးရဲ့တိတ်ပြီးမှလည်းရှိပါတယ်အဲ့ဒါလည်းကုရီအကုန်လုံးတန့်စင်ကန်းနေပြည့်စုံပါလေသို့တော်ဒီကနေ့တရားအထုတ်တဲ့သူတွေအားလုံးအဲနန်းတော်ကြလို့အကုန်လုံးပြည့်စုံအောင်ထားနိုင်တဲ့ចောင်းကြီးတွေရှိနေတော့ဦးစင်းတို့ចောင်းမှာတော့ယောဂီရှားပါတယ်အဲ့ဒါကြောင့်လဲဦးစင်းတို့ကကိုနဲ့လိုက်လျောညီတို့ဖြစ်မဲ့တင့်တင့်မဲ့တရားသဘောကိုဟိုအဓိကမထားပဲအဲ့လိုနေရာတွေအဓိကထားတဲ့သူတွေအတွက်တော့ဦးစင်းတို့အနေနဲ့ကြိုးစားပြီးတော့ဆောင်ရွက်နေပါတယ်ဆက်လက်ပြီးတော့လုပ်ပြီးမှာပါကောင်းပါပြီအဲ့တော့ဒီကနေ့ဦးစင်းပြောရမယ့်အကြောင်းတရားလေးတွေကဒီထဲမှာပါတယ်အခုတော့ပထမဆုံးကဘာဦးဆိုတဲ့အကောင့်ရဲ့မိကွန်လေးရတော့ဘုံပြားမိချောက်ခွင့်ပြုပါတရားရှိမှတ်တဲ့ကမှာအရင်ဆုံးအကြောတွေအားလုံးရှော့ရင်စိတ်ပြောင်းလဲလှုပ်ရှားမှုတွေကိုသတိနဲ့စောင့်ကြည့်ပြီးရင်ပြစုတ်ပန်နေတာမှန်လားဘုံဘုရားဆိုတော့ပထမဆုံးပြောချင်တာကတော့စိတ်လျှော့သတိကဲဆိုတဲ့ဒီကနေ့ဒကာကြီးဦးကျော်စံပေါ့
အဲနတ်စိတ်သာဆိုတဲ့တခါကြီးရဲ့စကလုံးကြီးဟာတချို့လဲတဘောကြနေကောင်းကြနေလိမ့်မယ်မှန်သလားဆိုရင်လဲမမှန်ဘူးလို့ပြောမှာဖြစ်လို့မှားသလားဆိုရင်လဲမမှားဘူးလို့ပြောမှာပါဒါပေမဲ့မပြည့်စုံတဲ့အပြင်နိဗ္ဗာန်ရောက်ကြောင်းနဲ့လုံးဝတရားမသက်ဆိုင်ဘူးစံကျင်မဲ့လို့ပြောရင်ရဟန်းကြမှာဆိုလို့စိတ်လျှော့တတိကဆိုရင်နေရာမှာတတိကကအမှန်မှာစိတ်လျှော့ရဆိုတာဥပါဒံအာကြီးနေတဲ့သူအတွက် စိတ်လျှော့ရဆိုတာလေညင်းစရာမရှိပါဘူးဒီတော့မြတ်စွာဘုရားသီလတမာတိပညာဆိုတာသိက္ခာ၃ရဟာနိဗ္ဗာန်ရောက်ကြောင်းဒါကြောင့်သတိနဲ့ကပ်ပြီးကြည့်ရမှာဟာဘာလဲဆိုရင်ဦးဇင်းတို့ရဲ့ဖောက်ပြန်ပျက်စီးနေတဲ့ရုပ်တို့ရဲ့တဘာဝနံတို့ရဲ့တဘာဝအဲ့ဒါကိုစောင့်ကြည့်နေတာအခုကြည့်ရင်အခုပြစ္ဆုတ်မှန်တဲတယ်ပါပဲအဲ့တော့စိတ်လျှော့လိုက်တာလဲပြစ္ဆုတ်မှန်တဲတဲ့အနေနဲ့ တဏှာရဲကိုသတိကပ်ခြင်းလို့စိတ်လျှော့လိုက်တယ်ဆိုရင်လည်းမှန်တယ်လို့ပြောမှာဖြစ်ပါတယ်မမားဘူးလို့ဆိုရမှာပါဒါပေမဲ့အခုနလိုအကျော်တွေလျှော့စိတ်တွေလျှော့ဆိုတာဇန်ကိစ္စတွေမဟုတ်တဲ့အတွက်ဉာဏ်ကိစ္စမှာအဲ့ဒါအဓိကမဟုတ်ပါဘူးအဓိကဖြစ်ပျက်နေမဲ့ကြိုက်တယ်ဆိုတဲ့စကားလိုပဲမိမိရဲ့ဂတိထားလိုက်တာနဲ့မမြဲတဲ့သဘောစင်းရဲတဲ့သဘောအဲ့ဒီအာယုန်မျိုးဖြတ်ခနဲတွေးလ
badana shu jin saida anubadana wenna ko shu jin wenna anubadana tatare phyin kai ba de da ja kuna ga pisauk ban te de mhan ni ya la so da wo pyo wa yin ti dai ko saung ji da pisauk ban ma be ho twe di twe naw la ma ri jan ni yin a da uddisa gogusa pyan lwin ni de sait de now Go, my young giro, wizzy gets up here. Tacha, the mammies with Dragono in it. Eh, Kuna Lu. This old man, Dere, Suraha. Anton needed to a duet. Yakupi, Yakubiet. Arau, Mugos Yaropiai, Sakata Kup Yotare, the Yaro Rema. Dizzy Pinya, Dizzy Pinya. Udeno Aloha, but a muddy shujara, mammy met. I but a masura, shoes air kaima. ปัญญาหลุผิดนี่ดัดดอกเอ้มิงลาวากูเมียกูกูลุติสินดีบาดีเปียหอบีไอ้တော့ติสสารีปัญญาสุรามะชิยาชิยากะมะชิยาอูตวาเมกันซูยิมิงลาวามะชิยากะชิยากะมะชิยาอูตวาเลยสุเรผิดเป็ดกูเปล่าวะชิยาเมียนไล่ได้เฉยมาตะเกเลอาหุบิเลกอมะชิรอไอ้ปอมาอายุปิ่ดเลยไอ้ปรมัตต์กูญินาเว Dodo, Paramaku, Niane, Niena, Pidre, Mimi, and Niha, Dinya Beshiva did it. Arau, Dizzy, Dinyalu, Cobido, the Gero, Paramashuni Rava, Abiakali, the Bo, Yoya, Momwa, Daha, Dinyava. Jigine, Vibatana, Antoni, Jare, Puguria. Ema Venini, Chama Venini, Antonu, Yare, Sura, Uragui, Yene, Shimbi, Piojamare. Tiaskan Lama Mahuba, Time, Eritia Nilanibu. Man can a piaba name it, Sayago, Lubare, Yogi Bow, Drogon. Dine Uzin in the Agnesian Yamaga, Uzin at the Askan, Yarain at 2 Diaskan. I do the guy, the Askan, at 2 Dialidu, Hoen Le, Diaho and Diahopon and Pibi, Daro, like Linne Pon and Pidet Dwe. Life's red dying tie. Tin Diaba. Chishu red to Diao Shishi. Young Nasay, she can lay meow with she a bejan. Naro, Poraku in Siarna, a two, Tana Bujimale. Uzi, a poor pizza tare, Minglava de Zentron, Lutai on da Sheva, Alono, Nima, Alono, Missu Rigu, Pizzo Gano, Jonyara Mohoba. Uzi, and the lady at the Jumiare swing. The guy you do share like it. Share the chair, Tana Bujello, Midello, Nimare. Eh, Johnny Abido, young son, needed a loaded dog. The Omnire Kitema. Simon at the Arrow Dread. Uzinuma, Argozua, the Gargamari, Lulane, Kudu Lili Babe. Tao Uzinua, Tamado Bura. Come ye, I don't Tigne Uzinsu, Yola at Tema. Ta Tamamis, we didn't have it who Uzinu Timiale. Timmy, what are Divisaya Tila Water? Buddha, Dana Butekatu.
ไอ้มาซาตินนี่แหละเสียหาผิดแหละพุงจีอู้วซีอ่ะคิดติดตะพุงจีบ่เปียตะพุงจีสาวผัดฟูละเราไม่ติคิดติดตะพุงจีบ่คิดติดตะพุงจีอู้วซีอ่ะผิดไปตู้เยลูนามเองชื่อบาดีเลยลูนามเองก็တော့ကျွန်တော်မှာသူ့မှတ်ပုံလေးနေပါရွာရှိထားဆိုတော့ဥယျံနိုင်လင်းနဲ့အဖအမေကတော့ဥဆိုးမြစ်ပါနော် Okay ဆိုတော့သူ့အကြောင်းလေးအရင်ဆုံးပြောပြမယ်ကျွန်တော်အတန်ဖိုင်လေးဖွင့်မပြခင်ပေါ့နော်သူ့ရဲ့ Facebook account နာမည်ကတော့ဥဝစီယာပဲအင်္ဂလိပ်လိုပေါ့နော်အသက်ကတော့39ရှိပြီအခုအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်အတူကောက်ဆိုလို့ရှင်ဘယ်လိုခေါ်လဲဆိုတော့ITVMU လို့ခေါ်တယ်နော်အဲ့ဒီမှာသူကဂျူတာပေါ့နော် PhD ကောင်းပါပြီဒါအခုစပြီးတော့အဲဒီကျော်ကြီးဆိုတော့တော့ရှိုးပိုင်ကျော်ကြီးရဦးဇင်းစတင်ပြီးတော့တင်ပြလာတယ်ပေါ့မကြိုက်တဲ့ဘက်ကကြည့်ရင်တော့တိုက်ခိုက်တယ်ပေါ့အဲအရင်တခါလဲဆရာတော်ဥက္ကုဏ္ဏဘိဝန္တနဲ့ပတ်သက်လို့သူတင်ပြတယ်အဲ့ဒီတင်ပြမှုတွေရဲ့အစဟာဗုဒ္ဓဂုဏ်ဆရာတော်စီမံဖုန်းနံပါတ်ကအစဓာတ်ပုံနဲ့အဆုံးအကုန်ရှိပါတယ်ရန်ဓမ္မအနေနဲ့ဖြစ်သင့်မဖြစ်သင့်ကိုသူ့ကိုပြောရင်သူကိုယ်ရင်ကိုယ့်အပေါ်မှာပြန်လိန်တဲ့အခါမှာအဲ့ဒီပြောစီလူတဲ့ဓကမာလေးရဲ့ဖြစ်စဉ်ကိုကြည့်ပြီးတော့မှဒီလိုထပ်ပြောခြင်းအပြင်တာနာတော်အတွက်တိုးတက်ရာအကြောင်းနဲ့ညှိုးနှွမ်းရာအကြောင်းသာဖြစ်တယ်သူကလည်းမယိုးသားတဲ့အတွက်ဒါထဲမှာဝင်ပါခြင်းအပြင်ပြဿနာကိုဟာမီးဘွားမီးမွားလို့ဖြစ်သွားနိုင်တယ်အခုတော့ယဟန်ဆိုရလေအရိယာမဟုတ်ပါဘူးအလုံးကတိမ်ထွက်လာပြီးတော့တမှုတီယဟန်နေဤပါပဲဒါကြောင့်အခုကြားတဲ့သဘောတရားအရာတော့သူကမိမ၄ယောက်နဲ့ရှုပ်ထားတဲ့ဘုံကြီးတစ်ပါးဆိုပြီးတော့သူ့ရဲ့ဒါအလုံးဆက်ပြီးတော့ကြည်ပါဦးညာတက်ပါဇာတိကတော့ပြင်မုံကြီးရောပကူပါနော်ဆိုတော့လူမြည်ဦးရန်နိုင်လဲအခုကလူဖြစ်နေပြီပေါ့ဗျာနော်လူဖြစ်နေပြီဘာလို့လဲဆိုတော့ပါဇီကကြပြီပြီသူ့ကသူသင်္ကန်းကြီးဝင်နေတာပဲရှိရလူဖြစ်နေပြီနော်ဆိုတော့အတန်ဖိုင်လေးကျွန်တော်ဖွင့်ပြမယ်သူ Facebook account ကတော့ကျွန်တော်နောက်မှ link နဲ့ပဲထည့်ပြလိုက်တော့မယ်ဗျာနော်တလုံးစင်တော့အဲသူ Facebook account မှာတော့ comment တော့ပိတ်ထားရဲ့ဗျာပေးလေသွားမှန်းလို့ရမှာမဟုတ်နော် Okay ကျွန်တော်အတန်ဖိုင်လေးဖွင့်ပြမယ်အမမနဲ့ဟိုမိတ်ဆွေညီမလေးကိုအမြင်ကြည့်တယ်ပါ။အမကျော်စင်နာလေးမော်လေးတော်လေးရောင်းရတယ်။ကိုရမောင်ကိုရမောင်ရဲ့အရှင်။အကြီးဆိုင်ရာကျောင်းဝါတနာပြုတက်ကတူတိလာတိဦးစေကနာတက်ကတူ။ Okay okay တည်ရပြ။အားမရှိနော်။အဲ့မှာဒီပြာအခုဒီပြာတုတ်ကန်ပြာချစ်ကောင်းမှန်းဆန်း။သူကမြစ်ချင်းချန်ပီတော်ရောနော်။ဒီကျန်ကြတယ်ကိုယ်ကဦးမစီရနော်ဦးမစီရဒါကတိုင်ကရှင်တဲကတိုင်ကရှင်၄ယောက်တဲကအမတ်တယောက်ပြောထားတာပေါ့နော်၄ယောက်တောင်ရှိတာပါနော်ဆိုတော့ဒီပုံကကျတော့ဒီအမနဲ့စကားပြောထားတဲ့ဟာတွေပဲသူချစ်တယ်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 အတကုံဆိုတာတွေပဲပို့ထားတဲ့စာတွေပေါ့ဗျာနော်ဒါကသူလူဝတ်တဲ့ပုံနော်ကြည့်ပါလူဝတ်တောင်လဲထားတာပါနော်ဒါလူဝတ်တဲ့ပုံဒါလူဝတ်တဲ့ပုံပါဒါတော့ဘုံကြီးဝင်တဲ့ပုံပေါ့ဗျာ။ Okay. ဆက်ဆက်ပွင့်ပြပါမယ်။ဘိုးစီရဟုတ်ကဲ့။အတကတော့ဆက်ခေါ်နေရှိနေ။သူအိုက်ကန်ဆရာဆောင်အခန်းနံပါတ်300ခေါ်မှနေ။နော်နေရာတိကျနော်ဆရာဆောင်အခန်းနံပါတ်309မှာ။ပြောရမယ်ဆိုရင်တော့ဟောပါနော်။အမနဲ့ဒီကဲပေါ့ခေါ။ Okay. ဟုတ်ကဲ့။ကောင်းပါပြီဒါရီကအကျဲကြီးလို့ရနိုင်တယ်လို့ဦးဇင်းအနေနဲ့ပြောချင်တာကတော့ဦးဇင်းတို့ထေရဝါဒတက္ကသိုလ်မှာဆရာဖြစ်ဖို့ဆိုတာမလွယ်သလိုအဲခုနကလူ PhD ပြီးသွားရင်ဒေါက်တာဝစီရဖြစ်သွားပါပြီဒါမဲ့တချို့သောရဟန်းနေရာဘိက္ခုသေမင်းဓာနစင်းဆိုသလိုဥစဉ်တော်အကြာကြီးဖတ်ပြနေရတယ်ဆရာတော်တမတော်တွေနဲ့တကာတကမတွေရဲ့ပြဿနာဟာဟိုးဘုရားရှင်လက်တကတိုင်းရှိလာတာမဆမ်းပါဘူးဒါပေမဲ့ဗုဒ္ဓဘာသာကိုတိတ်ခါကြစီလို့တဲ့စိတ်နဲ့ပြောတာသဘောတည်းအများကြီးရှိတတ်ပါတယ်အဲ့လိုနစ်နာအောင်ပြောခြင်းနဲ့စိတ်ဓာတ်တွေကိုဥစဉ်တော်ကတတိထားမှာပါဒါကိုကိုယ်တိုင်ကြည့်လို့ရတယ်ဟို
ခင်းသစ်တက်ဖုံကြီးဥဝစီရဆိုတာတက်ဖုံကြီးတိမ့်ဖေးဆိုလို့ဆရာတိမ့်ဖေးမြင့်ရေးခဲ့တဲ့နောက်ဆုံးသူကိုယ်တိုင်သေတာသွားရောဆရာတိမ့်ဖေးမြင့်တောင်းမှန်တော်ညာလဲတစ္ဆာတရားနဲ့တာနာကိုစော်ကားခဲ့တဲ့သူ့ရဲ့တက်ဖုံကြီးစာအုပ်ကြောင့်သူဟာစိတ်ဆင်းရဲကိုဆင်းရဲနဲ့တည်ခြင်းဘဝခန္ဓာစွန့်ခြင်းဆိုတော့ဦးဇင်းတို့ကြားမိဖတ်မိပါတယ်ဒီလိုပဲဒကာလေးကိုကျော်ကြီးအနေနဲ့ကိုကျော်ကြီးသိတာတောင်ဘုန်းကြီးအရင်သိရတယ်အများကြီးပဲဒါသူကိုယ်ရင်လည်းပြောခဲ့ဘူးပါတယ်အခုပြောတော့လည်းဦးဇင်းကမကျေနပ်တာမဟုတ်ပါဘူးအမှန်တရားတွေချပေးတဲ့အတွက်ဦးဇင်းတို့မပြောတင်တာဒီဒကာတော်တွေပြောတာဟာတာနာကိုစောင့်ရှောက်ထားလို့မြင်တယ်လို့တချို့သောအရာတွေမှာတကယ်လေ့လာပါစမ်းစစ်ပါထိမ့်သိမ့်ပါတချို့ကြတော့တိုက်ချင်လို့မပုတ်ပုတ်အောင်လှုပ်ထားတယ်တချို့တော့ဆရာတော်ကြီးတွေဟာဝိနည်းစရာဆုံးဖြတ်တဲ့အခါမှာယဟန်ဝင်မခံဘယ်တော့ခါမှသူကံသူသူအပယ်လန့်သူရွေးတာသာသနာကြီးကတော့အချိန်တန်ရင်ပင်လေကြီးလိုပဲပုတ်တဲ့ဟာတွေအမိုက်တွေပြန်ခါထုတ်မှာမပူနဲ့အဲဒါဆရာတော်ကြီးရဲ့ဆုံးဖြတ်ချက်အခုလဲပုတ်လို့ပဲပေါ်ပေါ်ဟုတ်လို့ပဲကြော်ကြော်နည်းနည်းလေးတော့တတိပညာနဲ့လေးယောက်ဆိုတဲ့ကိစ္စတွေကြာပြီးသားဖြစ်တော်လဲသူ့ဝင်မခံရင်အာလုံးတော့ယဟန်နေလဲသိပါတယ်ထတ်လို့တွေ့စေကားမူမပြီးပါဘူးမထိပါဘူးမဝင်ပါဘူးနဲ့အကုန်ညင်းလို့ရတဲ့အထိဦးစင်းလေးလာစူးစမ်းမှုပါတယ်ဒါပေမဲ့အခုလို့ဖြစ်နေတဲ့ဒေါက်တာတမားဖြစ်ဖို့ကခက်ခဲသလိုဒီကနေ့ဖုန်း Facebook Internet YouTube တွေရဲ့လူမှုရေးဆက်ဆံမှုမီဒီယာစနစ်ကဖွံ့ဖြိုးမှုတွေဟာမကောင်းမှုကိုအများကြီးသွားလို့ကောင်းမှုကိုအသုံးချတဲ့သူတွေအတွက်အများကြီးအရေးကြီးပါတယ်။ဒါကြောင့်အေးမမကြီးကြီးအောင်လာခွန်သစ္စာတို့အားလုံးကကြည့်ရှုနေတဲ့မိတ်ဆွေတွေနဲ့အခုဟာလေးကို share လိုက်ပါ။အကျိုးများပါတယ်။တာနာပြုတာပါ။ဘာကြောင့်လဲဆိုဥစဉ်အကုန်လုံးကိုချပြခြင်းလို့ဥစဉ်တဏှာဤစာဟောမဲ့တရားစခန်းရဲ့နောက်ဆုံးမြင့်ရက်မှာမနေ့ပြန်မှမိုးကုတ်ဝိနည်းစရာကိုအခြေတီးပြီးတော့ဘယ်လိုပါဝင်ခဲ့သလဲမဟုတ်ဘူးဝိနည်းစရာမှာဘာတွေအားနည်းချက်တွေလဲဘာတွေအားတာချက်တွေလဲဆရာတော်တမတော်ရင်နဲ့တရားတော်တရားပြရင်နေမှာဘာတွေဘယ်လိုလုပ်တင်သလဲဆိုတာကိုဦးစင်တင်ပြဖို့အတွက်ဆန္ဒရှိပါတယ်အခုတော့ဆက်ကြည့်လိုက်ပါဦးဘာလို့ဆိုတော့ဦးစင်အများကြီးလဲမပြောလို့ဘူးအခုအမျိုးသမီးကသူ့အတန်မှန်မဟုတ်ပါမှန်ပါတယ်ချိန်မှာကိုယ်ကတော့ထားမယ်ယဟန်နေမှာလူပုံတွေရိုက်ရိုက်ထားရပါတယ်။ဘာကြောင့်လို့ရိုက်တယ်လဲဆိုတော့သူတို့လည်းလူဆိုတော့လူစိတ်ပေါက်တာပေါ့။ဒါပေမဲ့ယဟန်ဆိုတာသမုဒ္ဒိယဟန်မှာကမွာဖတ်တဲ့ယဟန်အဲ့ဒီဘေကုယဟန်မဟုတ်တယ်လို့ယဟန်နာလည်းမဟုတ်ဘူး။ဒီတော့မှားနိုင်ပါလေ။အဲ့ဒီတွေ့ကိုကိုကိုယုံကြည်ရင်ကိုလူထွက်လိုက်ရုံမဲ။တိတ်မရှိမှာဆိုတော့နောက်ပိုင်းမှာကန်လာတယ်လို့ပြောဆိုလို့ဒါဟိုပုံစံပြောင်းလာတယ်ပေါ့အချိုးပြောင်းလာတယ်ပေါ့ဗျာနော်ရောစိတ်ကူးရှိတယ်အဲ့ဒါပဲအတူနေတော့ကကြတော့အတန်မထွက်ရဘူးမစားလို့ဝါစားမျှစားအဲ့လိုဖြစ်ပြီးဆိုရင်တို့တက္ကမလေးများအနေနဲ့လေအချားယောက်ျားကြီးရွေးပါဥပရေယုံတန့်လို့အချားနီးနဲ့ကိုယ်တာနာကိုចောင်းကြီးဖြတ်မှမဖြစ်အောင်ရောက်ရှိတယ်တက္ကမကြီးရဲ့၂ယောက်ရှိစစ်စစ်ပေါင်း၄ယောက်သာတိထားတဲ့လူပဲရှိတယ်မတိတဲ့လူရှိသေးလားတော့မပြောတော့ဘူးဆိုတော့ဒီအမရဲ့ရှေ့ရတယောက်ကကျတော့ဒီအမနဲ့တငယ်ချင်းခင်ဗျအဲ့ဒါပြောတာတငယ်ချင်းညောင်လူပြီးတော့အဲဒီကရုံးဝမကြိုက်တာလို့မင်းသားတို့ချောလို့ကြိုက်တာလို့ဖြစ်နေတဲ့အရာမျိုးတွေကိုလည်းဒီနေ့ဆရာတော်ဒေါက်တာဝစီရအဲလူဟုတ်လို့လူထွက်နေတဲ့ဘိုင်းပေါ့နိုင်ငံတော်တန်ခါနာကအဖွဲ့ရတော်၎င်းခုနလိုအဲမြောက်ချာပါတယ်ဒီလာဘာလဲအဘိဓိဆိုင်ရာအင်တာနက်ရှင်နယ်ဘိဓိဆိုင်ရာထေရဝါဒ ID အဘိဓိဆိုင်ရာသာရပါဒထေရဝါဒဗုဒ္ဓတာနာပြုတက္ကသိုလ်အနေနဲ့ဒါတွေကိုသိပြီဆိုရင်ဘာမှမဟုတ်ပါဘူးဆိုတော့ဟာတော့သူတို့အတူအိတ်စင်တုန်းကပျော်ခဲ့ပြီးအခုမှအဖြေမမှန်အနေမမှန်လို့သူတို့ဆူညံတဲ့ပြဿနာတွေဟာတစ်ခါတစ်ခါမှာဗုဒ္ဓသာနာမှာအခြားသောတန်ဃာတွေနဲ့တာနာကိုနစ်နာစီပါတယ်ဒါကြောင့်
အဲဒကမာများတန်းငယ်တမိငယ်များအနေနဲ့39ဆိုတဲ့ဆရာတော်အတွက်အသက်20လဲတက်နိုင်လဲသူနဲ့ညှဆဆရာကြီးလဲအများကြီးပဲနောက်ပြီးကြတော့အသက်60ရှိသေးကောင်းဘူးကိလေသာအပြည့်ရှိရင်ဖွဲတဆုပ်နိုင်ရင်တောင်စိတ်မချရသလိုပဲယဟန်းကယဟန်းနာမဟုတ်ပါဘူးအရိယာမဟုတ်ပါဘူးဒါကြောင့်ဒကမာကြီးအနေနဲ့တို့အင်းငါအနေနဲ့သိရအောင်ပွဲရတာပဲထိုင်းငါရတာလား PhD ရတာပွဲရနော် PhD ဆိုတော့ဒေါက်တာပွဲပေါ့ဗျာတောက်မြန်မာနိုင်ငံထဲမှာဆိုဒေါက်တာလို့တက်မှာပေါ့နော်ဆိုတော့ပွဲရတင်ညာတက်အသက်ကလည်း30ခွန်ဆိုငယ်သေးတယ်ဆိုတော့ဂုံလေးလည်းရှိနေတယ်တော့ဒီလိုမျိုးကြီးလည်းသင်ငန်းဝင်တဲ့လှုပ်လို့ရနေတာဆိုတော့ကာစောကားလားဒီလိုလုံးလို့ရနေတဲ့ဆိုတာတူးချင်းပြည့်စည်တာနဲ့တတာနာလုံးပြည့်စည်တာမဟုတ်ဘူးလို့ဒကာလေးအဲကြော်ကြီးတိတိနဲ့နောက်ကိုအဲ့လိုစောကားတဲ့စကားမျိုးမပြောဘဲနဲ့ကိုယ့်ရဲ့ဆောင်ရွက်ချက်တွေကိုတာနာရောပုတ်ခတ်ပြီးပြောမှတဲ့မယိုးသားတဲ့အဲ့လိုစောကားမှုတွေဟာဒကာလေးတို့လည်းမကောင်းဘူးတာနာရောတို့လည်းမကောင်းဘူးဘုရားဘာသာပဲဖြစ်ဖြစ်ဘာသာကြားပဲဖြစ်ဖြစ်ဘာသာမဲ့ပဲဖြစ်ဖြစ်ဒီညာကိုနိုင်ငံတကာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်နိုင်ငံသားတွေပါသိနိုင်ငံသားတွေပါသိနေရတော့အဲ့ဒီတက္ကသိုလ်ပါဟုတ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေတွေသိစီအောင်ဒီနေ့နေနဲ့ဟုတ်ကဲ့ဒါလို့ဆိုရင်ဥစဉ်နေနဲ့ပြည်စုံမြည်လို့ပဲပြောပြရပြီဆက်လက်ပြီးတော့ရှားကြည့်ပါဥစဉ်တို့သာသနာမှာဓာမျိုးတွေရှိတယ်ကျောင်းတိုင်းဘုန်းကြီးကအစအကုန်လုံးမှာဓာမျိုးတွေဖြစ်နိုင်ပါတယ်ကိလေသာမကင်းလို့လူတွေကလူမှုလို့ဒါကြောင့်တက်တော်ကြီးဆရာတော်ကြီးတွေကိုကြည်ညိုကြတယ်ဆိုတာအဲ့ဆရာတော်ကြီးမှာတမိုင်းအရေးရှိကောင်းတယ်ရှိနိုင်တယ်အဲ့ဒီဥစဉ်ကဘာလို့လဲတဲ့ဒါပါတော့အားလုံးသောဓမ္မမိတ်ဆွေတွေရှာကြည့်လို့ရပါတယ်အဲအခုနလူရွှေလေးယုံဆရာတော်အားလုံးသောဆရာတော်တွေလည်းဒီနေ့ဗုဒ္ဓဂုဏ်ဥတ္တမတယ်ဗျာတပည့်တော်အခုပြောနေတာတပည့်တော်တာနာမှာအဲရှင်များတို့ကတပည့်တော်ပို့သီးပါတပည့်တော်တော်တော့ပါဘိက္ခုသိမ်းမင်းဓာနစင်းဆိုသလိုပဲကာမဂုဏ်နဲ့ပတ်သက်ရင်အသက်ကြီးဘလောက်ကြီးကြီးဖြည့်စည်းတဲ့သူနဲ့တွေ့ရင်ပြည့်စည်းပါတယ်ငွေကြောင့်ထိမ့်နိုင်မိမဲ့အကိလေသာကာမဂုဏ်ကြောင့်မထိနိုင်တာပြီးဝင်တာမကပါဘူးအသက်ကြီး80နာနီးနေတဲ့ဘုန်းကြီးတပည့်တော်မိုးကုတ်ကတကယ်ကိုတက်တော်ခွန်ဆယ်ကျော်ရာမတောင်လူထွက်သွားပါတယ်သူနဲ့ပတ်သက်တဲ့ဒကမတက်တော်40ဒါရီယာအမှန်တရားတွေပါဆိုတော့ယဟန်တာမဟုတ်တဲ့တမှုတိယဟန်နေကြားထဲမှာကိလေသာဆိုတာဟာအချိန်တိုင်းဝင်နိုင်ပါတယ်និဝရဏတရားတွေရှိတယ်လို့အဲ့ဒီဘဝပြစီတဲ့ဘိက္ခုသင်္မင်းဓာနစင်းဖြစ်တာကိုတရားကမလည်းထိမ့်မှာအားလုံးသောမိတ်ဆွေတွေအနေနဲ့ဆရာတော်သမတော်တွေကိုဒီလိုအပြစ်တင်ဖို့အဓိကမထားပဲလှုပ်တင်နာတွေလှုပ်ဖို့တော့ဥစဉ်ကတောင်းဆိုလိုပါတယ်ဒီနေရာမှာပေါ့ဥစဉ်ဓာလေးကိုပြခြင်းနဲ့ဒါကဥစဉ်ရဲ့အကောင့်ထဲမှာဒီကနေ့ဟော့ရှော့ဖြစ်နေတာကတော့တော်တော်ကြားလို့မကောင်းတဲ့ဒီပြဿနာပါအလုံးနဲ့တည်ပြီးသားပါလေးလူအလောအင်းငါတစ်ဆက်ငါပါတည်ရုံများနေသုံးပါဆက်အလုံးတည်ပြီးသားပါဆိုတော့နိုင်ငံကျော်ဒေသရှင်တယောက်အနေနဲ့ကိုကိုယ်တိုင်ရေးတဲ့တရားလည်းမဟုတ်ဆရာတော်ဖျားကြီးရဲ့နိဗ္ဗာန်ရောက်ကြောင်းကြပြတပုတ်လို့ตาณารลุ่มหยอกผู้กิเลสตาเยถูผู้မဟုတ်แต่ดีลิงาส่องผู้หานิพพานหยอกจ้องมาสัพเพเปี่ยวสัสสะหาตาลุตะชิ้นลุยามะเตียาမျိုးမဟုတ်ပါဘူးဒီဘုံมาတို့คุณากะလူအခြားသောတရားတွေကိုဆရာကြီးဥပ္ပုံချူရေးလို့ဒီဘုံมาตะชิ้นนายင်တရားရနိုင်တဲ့ဟာကတကယ့်ကိုအစီအနစ်ကိုပညာနဲ့အနစ်ချုပ်တာပါမုဂုတ်ဆရာတော်ဖျားကြီးရကြတော့ဓာတ်ရိုက်အထုတ်တဲ့ဓူတွေအတွက်ဖြစ်တဲ့အတွက်ဒီလင်္ကာဆောင်ပုဒ်ကို
အသုံးချပြီးတော့တေးစရာမဟုတ်မဟုတ်ဆရာတော်လို့ရေးရတော့မလားဒါကိုမလုတ်တဲ့မလုတ်အပ်ကိုမစင်စား MRDU ဖိုးကတော့တင်ပြသွားတာဒီကနေ့ဒီအဆိုတော်ကြီးအတွက်ဖက်ခတ်စားရဲလို့အချို့တင်ပြနေတာဟုတ်ဦးစင်းတို့တွေ့ရတဲ့အခါမှာဦးစင်းစီမှာနည်းနည်းမဟုတ်ပါဘူးဒါဟုတ်အချိန်ချင်းအချိန်ချင်းဟိုလူတိုင်းကလှမ်းပို့နေတော့ညာလဲများလာပါတယ်တကယ်လဲအံ့ဩစရာကောင်းလာပါတယ်ဒါဦးစင်းဟိုအချိန်ချင်းလူတိုင်းကိုလှမ်းပို့တာပါအဲ့မဲ့ရှေ့ရနေပြီးတော့သိုးပြနေမှာသာနာဖြတ်ပြီးပေါ့လို့ဗုဒ္ဓဘာသာရေးအချင်းချင်းနေမှာအလွန်ကြောက်စရာကောင်းနေတဲ့ဒီဖြစ်စဉ်တွေကိုဥစဉ်တို့နိုင်ငံမှာဘယ်လိုတောင်းယူမလဲဒါဥစဉ်အနေနဲ့ယူသားပြောရင်မုံကုတ်အဖွဲချုပ်ရဲ့အလုတ်တစ်ခုတော့လုံမယ်ဆိုရင်အလွန်တင့်တော်ပါတယ်နောက်ပြကြတော့ဒီအဆိုတော်ကြီးအနေနဲ့လဲဒီလိုဆိုသင့်မဆိုသင့်စွာနောင်ဆရာတော်တမတော်ကြီးရဲ့တည်ရစရာမဟုတ်ဘူးတာနာပြုခဲ့တာအမှန်တိုင်းပြောရဲဟိုတရားကိုတင်းဆိုအဖေကိုသားဆဲတကယ်ကိုသာနာတော်ကိုဖြစ်စည်းနေတဲ့ခေတ်ထဲမှာအလွန်ကိုပါဇက်ပြဲကြီးနဲ့သာသနာတော်အပေါ်မှာရရဆက်ဆက်မုတ်ကုတ်ကိုစော်ကားသလိုခံစားရပါတယ်ဥစဉ်ယဟန်တော်ဘာပါဒေါသနဲ့မဟုတ်ပါဘူးမေတ္တာနဲ့ဒါဥစဉ်အကုန်လုံးနားထောင်ပါတယ်အချိန်ချင်းနားထောင်ပြီးကမှပြောတင်လို့ပြောတာပါဒီချိန်မှာတော့ဟောလျှော့နာမည်ကြီးရင်ပြီးရောဆိုပြီးတော့သူ့ရဲ့လှုပ်ရဲတဲ့စိတ်ဓာတ်ကိုတော့မွေမကြောက်ကင်းမကြောက်ဒါမြမအတန်နဲ့ပေါင်းပြီးတော့သူတို့ဘာလဲရုပ်ရှင်တေးပြရလားဘာလဲအဲ့ရဲ့ပွဲမှာစူသွားတယ်လို့သိရပါတယ်ဆိုတော့တကယ်တမိုင်းချောင်းကြီးတစ်ခုကောင်းခဲ့တဲ့သူတယောက်အနေနဲ့မိမိကိုမိမိဖက်ခွက်စားအနေနဲ့ဖယားတရားတော်ကိုဖြတ်လို့ဖြစ်စီခုနကလို့တေးပုံမာတို့လို့နည်းနည်းဟိုဟိုဘာလဲရောင်ကြီးတော်ပင့်တို့လို့သာသနာကိုအထောက်ပံ့ဖြစ်တဲ့ဒီသချင်းနေရာတကယ်တန်ဖိုးရှိပါတယ်တကယ်လဲဆိုသင့်ပါတယ်အဲ့အတွက်လဲမြတ်စွာဘုရားလဲပြင်စင်သိကနတ်သားနဲ့အတူရှိခဲ့တယ်လို့ဒီလိုမုဂုတ်ဆရာတော်ဘုရားကြီးကတည်းစီရာဖြစ်သွားလောက်အောင်မိမိဆိုချင်တိုင်းကောက်ဆူလိုက်တာကုသိုလ်ရတယ်လို့တချို့ကပြောရင်မဲ့ဥစဉ်ဗုဒ္ဓဂုဏ်ဆရာတော်ကတော့တကယ်တော့ကိုယ့်ရဲ့နိဗ္ဗာန်ရောက်ရည်လမ်းကြောင်းကိုကိုကိုယ်တိုင်ရိုက်ချိုးလိုက်တာပဲဖရာတရားတော်ကကြီးစားငိုစားဟာနာခုနတို့တချင်းဆိုပြီးတော့အပျော်အပြက်အပြောင်အပြက်ထဲမှာထည့်ရမယ်အရာမဟုတ်ဘူးလို့ညမာပြည်သိန်းနံဆိုတဲ့အသက်အပြည့်တရားရှာတဲ့အရွယ်ရောက်နေပြီဒီဒကာကြီးပြည့်စင်တယ်လို့ဥစဉ်ပြောပြရစီဒါတကက်ကိုစိတ်မကောင်းကြပါဒါဥစဉ်ဗုဒ္ဓဘာသာယဟန်တပါအနေနဲ့မိုးကုတ်ကမိုးကုတ်ဆရာတော်ဖျားကြီးကျေးဇူးကိုဆက်နေတဲ့ဦးစင်းမိုးကုတ်အဖွဲချုပ်ကတရားမရဓမ္မကိကမဟုတ်ပါဘူးအဖွဲခွဲ940ရဲ့ဦးဆောင်နာယကဆရာတော်ပါအဖွဲခွဲဆရာတော်ဓမ္မအနေနဲ့ဒီကိစ္စကိုတက်ဆိုင်ရာအဖွဲစည်းတွေကမပြောဖြစ်ခဲ့ရင်တော့ဒါဟာကိုသာသနာကိုလေပင်ကိုကြိုးကွင်းစစ်တယ်လို့ခုနကဥမာဆိုလေဒီဆရာတော်ဖျားကြီးရဲ့တရားတွေကြပြားတွေလင်္ကာရေအများကြီးတချင်းဆိုလိုက်လို့ရမလားတကက်ကိုဓမ္မနဲ့ရှင်တဲ့ဥစ္စာမှာအဲ့ဒါကိုလေလေဒီဆရာတော်ဖျားကြီးရဲ့တရားကိုအဲ့လိုခုနလိုကိုဆိုချင်လို့ဆိုမယ်ဆိုရင်လေဒီဆရာတော်ဖျားကြီးရဲ့တရားတွေကိုစောင့်ရှောက်တဲ့အဖွဲ့တွေတက်ဆိုင်ရာတွေကိုအကြောင်းကြားသင့်ပါတယ်အခုမြန်မာပြည်သိန်းနံအနေနဲ့မုဂုတ်ဆရာတော်ဖျားကြီးရဲ့တရားတော်အတွက်ဘယ်ကူအကြောင်းကြားခဲ့သလဲကဲနောက်ပြီးတော့ဓာမျိုးကိုခွင့်ပြုတယ်ဆိုရင်လေခွင့်ပြုတဲ့ပုဂ္ဂိုလ်ကမိုးကုတ်ဆရာတော်ဖျားကြီးရဲ့ညံတော်ကိုဒလိုဩကြောင်ကြောင်ဖက်ခွက်စားအလုတ်ထဲကိုဆွဲထည့်လိုက်တာဟာတကယ်ကိုကုသနာကိုပြန်နင်းတာမိုးကုတ်ဆရာတော်ဤမျက်နာကိုအုံမဲ့တုတ်ထားလို့ဥစဉ်နေနဲ့ရိုးရိုးသားသားလေးအမုန်းတရားနဲ့မဟုတ်ပါဘူးသူတော်ကောင်းဆိုရင်မလုတ်ကောင်းပါဘူးလို့ဒါဟိုဘလောက်ပဲနာမည်ကြီးကြီးပါဒါဥစဉ်အနေနဲ့တော်တော်ကိုစိတ်မကောင်းဖြစ်ရပါတယ်။ဒါဒီကနေ့ညအနေနဲ့ပြောရမယ့်အကြောင်းတရားလေးတွေစိတ်မကောင်းစရာတွေတော့အများကြီးပါပဲ။ဥစဉ်တို့မြန်မာနိုင်ငံ
ထေရဝါဒဗုဒ္ဓဘာသာမှာအရင်တော့စာပေစီစီရေးတွေရှိတယ်အဲ့တော့အရင်တော့ရုပ်ရှင်အစည်းအရုံးကပဲဖြစ်ဖြစ်ဗီဒီယိုအစည်းအရုံးတွေကပဲဖြစ်ဖြစ်အဲခုနကလိုမတင့်တင့်တဲ့ကာဒီရင်ကျင်းမှုနဲ့မတင့်တင့်တာတွေဟိလောက်ကြတယ်ဒါပေမဲ့ဟိုတာမန်တဲ့ပိုးပြီးလွန်ခဲ့ပြီးတော့ပဆက်ရဖို့အတွက်ဥပဒေကိုအသုံးချတဲ့ဌာနတွေညားလာတဲ့အခါမှာစစ်မှန်တဲ့အမှုပညာထွက်မလာတော့အခုလိုယူကြောင်ပေါ်ကြောင်နဲ့မုန်းကုတ်ဆရာတော်ဖျားကြီးကိုတည်ရစီရဖြစ်အောင်လုပ်ခဲ့တာဘသူလဲအခုတချင်းဆိုတဲ့မြန်မာပြည်တိန်းနံဆိုတဲ့တကာကြီးလားဆိုတဲ့နေရာမှာတော့မျက်နာကိုပြုံးပြုံးရွှေရွှင်ကြီးကြီးသားသားမဟုတ်သူ့မျက်နာကြီးကိုကြည့်ပြီးတော့ကိုတကက်ကိုစိတ်ကုန်ဝဲပညာငုံကမသားတက်ဆိုသလိုအကုန်လုံးကြောက်စရာကောင်းတော့အောင်သာသနာဖြတ်ထားတော့တော်တော်ရင်နာဖို့ကောင်းပါလေဒါပုဂ္ဂိုလ်ရေးတိုက်ခိုက်မှုမဟုတ်ပါဘူးဦးဇင်းတို့ထေရဝါဒဗုဒ္ဓသာနာမှာမကုတ်ဆရာတော်ဖျားကြီးဆိုတာနေတစုလားတစုသူ့ရဲ့ဒီတရားတော်ကိုတရားတော်အတိုင်းလုပ်တင်ပါတယ်အခုလဲဆရာတော်တိုင်းသင်ကြားလို့တနိုင်ငံလုံးမှာမိုးကုတ်ရဲ့ဒီမူလနှစ်ဖြာနောက်ကြတော့တန်ဝေကအလင်္ကာဒိဋ္ဌိပြုတ်အလင်္ကာတွေဟာရှစ်တွယ်အလင်္ကာတွေဟာအားလုံးရကြပါတယ်သူဆိုးပြကမှပုံကိုမြင်ရတာလဲစိတ်မကောင်းဒီနိုင်ငံတော်ပွဲကြီးကနေပြီးတော့ဖြက်စည်းတာကိုတစ်အဲ့လိုတချင်းဆိုခွင့်ဘယ်သူပေးတယ်လဲအဲ့လိုဆိုဖို့ခွင့်ကိုဘယ်ဟာတောင်းတယ်လဲဒီလိုလှုပ်ချင်တိုင်းလှုပ်တာကိုသက်ဆိုင်ရာအဖွဲ့အစည်းနဲ့သာနာတော်အနေနဲ့ဒီလိုပုံကူတွေကိုအမြဲတမ်းလွတ်ထားတဲ့လားအမှန်တမ်းပြောရင်တော့ဟိုတရေးဆရာနဲ့ဟိုတချင်းဆိုသူနဲ့ໃຈရာໃຈဈေးပေးໃຈတယ်လို့ဆိုသာနာဖြတ်တယ်ဆိုရင်တော့တက်ဆိုင်ရလာလိမ့်မယ်အခုတော့လွန်တော်မူပြီးတော့သာနာတော်အတွက်အလွန်တန်ဖိုးရှိတဲ့ဆရာတော်ဖျားကြီးရဲ့တရားတော်ကိုတချင်းလှုပ်လိုက်တာဟာတရားကိုတချင်းလှုပ်တာတီးဆူလိုက်တာအလွန်မလုတ်ကောင်းတဲ့အလုတ်ကိုဒီကနေ့မြန်မာပြည်သိန်းနံဆိုတဲ့တကာကြီးလှုပ်ချင်းဟာခုနလိုကြက်တည်းရှိရှိအိမ်နေရှိရှိမဟုတ်ပဲဟိုစုံတော်မြိုင်တေးသွားရဲ့အပိုက်နဲ့လူတိုင်းဆိုတတ်ပါတယ်ဒါလောက်ယုံမဆိုးပါဘူးဒါတကယ်ကိုစိတ်မကောင်းလွန်းလို့ဦးစင်းတို့တာနာအတွက်မိုးကုတ်ဆရာတော်ဖျားကြီးအတွက်ဦးစင်းအပြောခံအနာခံပြီးတော့ပြောလိုက်ပြရစီတကာတော့မြန်မာပြည်သိန်းနံအနေနဲ့ဘဝမှာအကြီးအကျယ်ဆုံးအမာကြီးတစ်ခုအနေနဲ့ဦးဇင်းတို့မိုးကုတ်တာနာအတွက်တက်ဆိုင်ရာနဲ့ဆက်သွယ်ပါအဲဒီတချင်းကိုဘလို့ဆိုခြင်းသိမ့်နဲ့ဘလို့ဆိုတာလဲဘသူကခွင့်ပြုသလဲဟိုလွန်တော်မူပြီးတဲ့ဆရာတော်ဖျားကြီးပေါ်မှာဘလို့စော်ကားကျင်တာလဲဆရာတော်ဖျားကြီးကတေးတချင်းနဲ့ရေးခဲ့လို့တင်သလားဝိပဿနာပညာအတွက်လင်းငါဆိုတာရှိပါတယ်ဒါပေမဲ့ဒီလိုတေးဆူလို့ရတဲ့လင်္ကာမဟုတ်တာကိုလင်္ကာကိုလင်္ကာကိုတေးဆူရအောင်ဆိုးပြစ်ပြီးတော့မိမိရဲ့ပုံတရံတာနာတော်ကိုချီးမြောက်တာမဟုတ်ဘဲနဲ့ဖြက်စီနှောက်ရှောက်တယ်လို့ဦးစင်းမြင်မိတာဦးစင်းလိုခံစားရလို့ဦးစင်းစီပို့တာအနည်းဆုံးရဟန်း၁၀ပါးလူ၁၀ယောက်မကပါဘူးဒါပေမဲ့ဦးစင်းမပြောတော့ဘူးလို့နေပေမဲ့ဒီကနေ့ဒီတချင်းကိုဒီကပြာကိုဒီလင်္ကာကိုဒီစာကိုဘသူစီရခွင့်ပြုချက်ယူပြီးတော့ဘသူကိုတည်ရအခါတွေပြေးပြီးတော့ဒီလိုရရဆက်ဆက်လှုပ်ထားလဲလို့ဒီကနေ့အဆိုတော်ဒီနဲ့တချင်းရုပ်ရှင်အစည်းယုံဂီတအစည်းယုံနေနဲ့ဒီတိုင်းကြည့်မနေသင့်ပါဘူးလို့ဂီတအစုံရောအစည်းယုံပါပဲဖြစ်ရုပ်ရှင်အစည်းယုံပါပဲဖြစ်ဖြစ်ဒီကနေ့မြမအတ္တမှာသိုးသွားလို့အဲ့ဒီဟာရီအားလုံးကိုဒီတိုင်းလှုပ်ထားခြင်းဟာမဟုတ်ဝိပဿနာအဖွဲ့ချုပ်ကိုတော့၎င်းမဟုတ်တရားအထုတ်နေတဲ့သူတွေကိုပြောင်ဆက်ဆက်တချင်းဆိုပြသလိုငါတို့လည်းရပါတယ်ဆိုတဲ့ပုံစံကြီးကိုထိပါစော်ကားပြီးအားလုံးဘေးဖြစ်ရမယ့်ကိစ္စမျိုးတော့ထိမ့်သိမ့်ပြီးတော့ဆောင်ရွက်ကြပါလို့ဦးစင်းဒီနေရာကပြောလိုပါတယ်ကောင်းပါပြီဦးစင်းတို့နိုင်ငံမှာဥပဒေအခုပြမယ်ဓမ္မမိတ်ဆွေသိဖို့
ဒီမဲ့အားလုံးဖတ်လို့ရတယ်ဩဒုက္ခပဲဒီမဲ့ဖတ်ကြည့်နိုင်ပါတယ်ဒါဗုဒ္ဓဘာသာဖြစ်တဲ့မြန်မာနိုင်ငံမှာ80ရာခိုင်နှုန်းရှိတဲ့ဗုဒ္ဓညာမြန်မာနိုင်ငံမှာဒါမလုပ်သင့်ဘူးလားလုပ်သင့်တယ်အနိုင်ကျင့်မလဲမဟုတ်ပါဘူးဗုဒ္ဓကိုကြီးဆရာတော်ပြန်ရှယ်ထားတာပါပြောချင်တာကရန်နိုင်ဆိုတဲ့အကောင့်ကြီးကတင်ပြတဲ့အစ္စလမ်ဘာသာကိုဝေဖန်မှုကြောင့်မြန်မာနိုင်ငံသား၄ဦးမလေးရှားရဲတပ်ဖွဲ့ကဖမ်းဆီးလိုက်ပါတယ်တဲ့မေလ24ရက်နေ့ကဆိုတော့ဒီနေ့အထိဦးဇင်းတို့ရဲအဖြစ်35ရက်ပဲရှိပါသေးတယ်ဒါ Written by ရွှေဖြိုးဆိုတဲ့တဆင့်ရသူတို့ပြန်ယူတယ်ပေါ့ပြောချင်တာမလေးရှားရဲတပ်ဖွဲ့အစ္စလမ်ဘာသာကိုဝေဖန်တိုက်ခတ်ခဲ့သည့်မြန်မာနိုင်ငံသား၄ဦးဖမ်းဆီးလိုက်ကြောင်းဒါလို့ဆိုရင်သူတို့၄ဦးဘာဖြစ်မလဲသူတို့ကိုဟိုတေရန်ဒီချမလားဘလောက်ဓာငွေရိုက်မလဲအလွန်စိတ်မကောင်းကြပါမြန်မာနိုင်ငံသားတွေနိုင်ငံညားမှာသွားပြီးအလုတ်လုတ်ဘာသာရေးခံယူချက်တွေကိုပြင်းထန်ပြလို့မရပဲကိုဘုံဝတောင်နှိမ့်ကြနေတဲ့အချိန်မှာအဲမြန်မာနိုင်ငံသားများအနေနဲ့ဗုဒ္ဓဘာသာနိုင်ငံတွေမဟုတ်တဲ့တိုင်းပြည်တွေမှာအရေးကြီးတာကကိုကြက်ဖလို့မနေပါနဲ့ဒါဗုဒ္ဓကိုကြီးဆရာတော်တောင်းပန်တာပါဘာကြောင့်လဲဆိုတော့ကိုဟာသူဟာမကောင်းသူပြောသူကောင်းမဖြစ်စလို့သွားနေတဲ့အချိန်မှာကြက်မလို့နေပါတိတ်ပြီးတော့မတွန်မာနဲ့တိတ်ပြီးတော့လဲမခတ်ပါနဲ့အရေးကြီးတာကိုသားကိုသမီးအတွက်အမေကောင်းတယောက်လို့စောင်းရှောက်ပြီးတော့ဥဒနာကြီးလဲဥဒလို့ရှားတင်နာကြီးလဲရှားပါကြက်မလို့နေပါကြက်ဖလို့အတန်တစားသာနဲ့နောက်ကနေပြီးတော့လောက်လေးနဲ့ထုခမ်းမဲ့ခေါင်းဖြတ်ခမ်းမဲ့ဆိုရင်လဲမသိမ့်ပါဘူးအော်လေပြောရမှာဖြစ်သလိုမလေးရှားနိုင်ငံအစ္စလမ်ဘာသာကိုဝေဖန်တိုက်ခိုက်တဲ့အတွက်မြန်မာနိုင်ငံသား၄ဦးဖမ်းဆီးပြီးတော့ပြည်နယ်ပြည်သူရဲတပ်ဖွဲ့ရဲတပ်ဖွဲ့ကဓာတုဟမ်ဇာဖတ်သူစားတော့ဆိုင်တဆိုင်တွင်နဲ့ညဉ့်ညမ်းသောစကလုံးများဖြင့်ပြောဆိုသုံးဆွဲခဲ့သည့်စုံစမ်းစစ်ဆေးရဗမာလူဆဲနာရှိလိမ့်မယ်ဒါကိုမြန်မာနိုင်ငံသားချင်းတိုင်းရင်းသားချင်းတစ္ဆာဖောက်ပြီးတော့ဒါကထုံးစံမြန်မာတွေကအမှန်တိုင်းမြန်နိုင်ငံညရောင်းစီလုံးရမယ်ညီညွတ်ရမယ်လို့မရှိဘူးအဲတယောက်ကိုတယောက်ကြောက်ခဲချခြေကလိန်ထိုးမြန်မာလူမျိုးတို့ရဲ့အလွန်ညံ့တဲ့စိတ်ဓာတ်တွေဟာအခုဆုံရှုံညင်းနေတဲ့အတူရဲမှူးကြီးအမက်မေလ16ရက်နေ့ရတဲ့ဂျလန်အန်စန်ဂီအရာအယတ်ဒေတာဒွင်းသီးချန်နယ်မြန်မာနိုင်ငံလေးကိုဖန်တီးခဲ့ခြင်းဖြစ်သည်တဲ့ဒီလိုဆိုရင်ဦးစင်းတို့မြန်မာနိုင်ငံမှာ Facebook YouTube Internet တွေမှာကဟိုရဲစခန်းတောင်တက်ဆဲတဲ့ကောင်တွေရှိတယ်နော်ဒါဦးစင်းကတော့တွေ့ခဲ့လို့ပြောတာဒီမကြီးရဲစခန်းတောင်လာဆဲတဲ့စစ်ဆေးဖို့ယမန်ယူထားတဲ့အသက်68နှစ်အရွယ်ရှိအမျိုးသားကို20ရက်နေ့အထိဖမ်းဆီးပြီးယမန်ယူခဲ့ပြီးရဲအမကနဲ့ပြန်လွတ်တယ်ပြီးနံပြည်သူရဲတပ်ဖွဲ့အကြီးကပြည်မှုဆိုင်ရာဥရေပုံမှန်298အရစုံစမ်းမှုများပြုလုပ်တယ်ယမန်ယူခဲ့ကြောင်းပြောတယ်မေလ14ရက်နေ့ညနေ9နာရီမှာဖတ်ဖို့စားတော့ဆိုင်တွင်အော်ရာမယူမနဲ့ပတ်သက်မျက်ချက်ပြုတာပြောဆိုတာမြန်မာနိုင်ငံသား၄ဦးကဘာသာရေးအသာအယောက်တစ္ဆာရှိသူများနဲ့ပတ်သက်သည့်ညဉ့်ညမ်းပြောဆိုသုံးဆွဲမှုများကိုလှုပ်ဆောင်သူကြားသည့်ဖန်ဆီးခြင်းဖြစ်ကြောင်းသိရတယ်ဆိုတဲ့ဒါလေးဟာဦးစင်းဗုဒ္ဓကိုကြီးဆရာတော်အနေနဲ့ဦးစင်းတို့မြန်မာနိုင်ငံမှာကောဒါမျိုးတွေမလုပ်သင့်ဘူးလားမြန်မာနိုင်ငံပြည်သူရဲတပ်ဖွဲ့အနေနဲ့တော့၎င်းတာနာရေးညံကြမှုဦးစီးဌာနနေတယ်လို့၎င်းခုနကလိုအပြုသဘောဆောင်တဲ့ဝေဖန်မှုတွေမဟုတ်ပဲပုတ်ခတ်လိုတဲ့ဝေဖန်မှုတွေကိုဦးစင်းတို့ရန်တပါပါအမုံမပွားပါဘူးဓမ္မကိုတော့ဓမ္မလိုချင်းကတင့်တယ်လို့ဓမ္မကိုဓမြလိုစိတ်နဲ့မလုပ်သင့်ဘူးဓမ္မကိုတေးဆိုပြီးတော့တာနာကိုညွှန်းနှွမ်းအောင်ကိုနာမည်ကြီးဖို့ရေးဒီကနေ့မှအမားကြီးနဲ့လုံနေကြတဲ့ပုဂ္ဂိုလ်တွေကိုလည်းလွန်ဆောင်မှစိတ်မကောင်းပါဘူးဦးစင်းတို့လည်းတည်ရမှာပါဒါပေမဲ့ပြုံပြုံရွှင်ရွှင်ကြည်ကြည်တာတာတာနာတော်ကိုစောင့်ရှောက်တဲ့မျက်နာနဲ့ဂီတကိုဂီတလို့အနုပညာကိုအနုပညာလို့လှုပ်တင်ပါတယ်တကယ်ကိုရှေးဘုံရှေးကန်နဲ့အရိယာယဟန္တာအဖြစ်အများကသမုတ်ခံရအောင်တာနာတော်ကိုတိုးတက်အောင်လှုပ်တဲ့မကုတ်ဆရာတော်ဖျားကြီးကိုစော်ကားတဲ့သူလည်းရှိနေတယ်အခုလိုနိုင်ငံညားမှာဘုရားဘာသာလူမျိုးနေအင်းနဲ့လဲသူများနိုင်ငံမှာကိုကကြက်မတရားမကောင်းလို့သူကောင်းမဖြစ်လို့တွားရွေမဲ့တည်ခြင်းနဲ့ကြာတော်ပြောင်းဖြစ်တယ်လို့
မိမိရဲ့နှုတ်တစ်လုံးကြောင့်တည်တာလည်းမဖြစ်သလိုထောင်ကြပြီးဘဝမတိုးတက်ရင်ရောင်းခဲ့ရတဲ့အိမ်ဒီမြေဒီချမ်းဒီဒီကနေ့ဈေးတက်သွားပြန်လာတဲ့အခါကိုကိုတိုင်းဝယ်မနေနိုင်လို့အဲ့ဒီနိုင်ငံသားမှာကျွန်ဖြစ်နေနုံနစ်ပြီးတည်ရမှာ ਉਹ တားငယ်သမီးငယ်မြမလူမျိုးများရွှေပြောင်းလုတ်သားများကိုဗုဒ္ဓဂူရင်ဆရာတော်ဒီနေရာကတောင်းမှန်မရသည်တရားရမယ့်အရွယ်ကိုတရားမရှာဘဲကြောက်ကြမှုလိုက်နေလို့မြမပြီးသိမ့်နိုင်ကြီးတန်းသားတယ်ပါဟုတ်တာပေါ့တကားတော့ထင်ပါတယ်ဥကြုံညွန့်ရေးဦးစင်းနေနဲ့တော့စိတ်မကောင်းသလိုဒီလိုဆိုကျင်တဲ့စိတ်ဟာဘုရုစီယာခွင့်တောင်းလေဒါတေးတေးဆိုဆိုရင်တေးတပုတ်ဖြစ်ခဲ့ရင်တောင်းပြန်ဆိုတေးလှုပ်ဖို့အတွက်အဲ့ဒီတေးပိုင်ရှင်ရဲ့သက်ဆိုင်ရာအဖွဲ့အစည်းမိသားစုစီတွားပြီးတော့ဝယ်ရပါတယ်အဲ့ဒါဟာမြမပြီးသိမ့်နဲ့ဘယ်လိုမြန်းယူသားစွာကြံစီခဲ့သလဲအဲခုနလိုပေါ့ရွှေတကားဆရာတော်ပလင်မမတချင်းဆိုတာနဲ့ပတ်သက်လို့ခုနပြောသလိုပါပဲဆရာတော်ကတော့တန်စင်ထဲမှာတရားတော်ထည့်လိုက်တာပါဟုတ်ပြီနော်အခုလိုတန်စင်ထဲမှာတရားတော်ထည့်တဲ့ရွှေတကားဆရာတော်ရဲ့ပြဿနာလည်းအများပြောနေကြတာရှိပါတယ်ဒီနေရာမှာမိမိရဲ့လုပ်ရာတာနာအတွက်အကျိုးများမများအားလုံးသိပါတယ်ဦးစင်းနေနဲ့မိမိရဲ့ထေကြီးဝါကြီးဆရာတော်ကြီးတွေကိုအထူးမပြောလို့တော့လေအမားကိုထောက်ပြရတဲ့နေရာမှာဦးစင်းမပြောလေတိတဲ့သူတွေကတိပိသားဖြစ်လို့ဓမ္မမိတ်ဆွေတွေနဲ့အခုဦးစင်းပြောနေတဲ့အချက်လက်တွေကိုရှယ်ပါဒကာကြီးဥပိုလ်ကျူးတို့ဒေါညာနာဆိုင်တို့နေသူတွေတို့အားလုံးသောဓမ္မမိတ်ဆွေတွေကိုကျေးဇူးတင်ပါတယ်ဆရာတော်အရှင်ဩဘာသအဲဦးစင်းလေးတွေပဲဖြစ်လက်ဆရာတော်ကြီးတွေရောအောင်စသဖြင့်ပေါ့နော်အားလုံးကိုလည်းဒီနေရာကတန်ဖိုးလဲထားပါတယ်ဦးစင်းတို့မြန်မာနိုင်ငံမှာဥပဒေအနေနဲ့ဗုဒ္ဓဘာသာကိုစောင့်ရှောက်တဲ့ဥပဒေတွေရှိတော့လဲအသက်သွင်းမှုအားနေတယ်။နောက်ပြီးကြတော့ခုနကဘာသာကြားရတာအဲ့လိုဖြစ်ခဲ့ရင်သူတို့ဘာသာဝင်တွေချက်ချင်းဆွဲထုတ်တယ်။ဝင်နေရရင်ဝင်နေလိုက်တယ်။ယာရုနဲ့ရရင်ယာရုအကြည့်ကိုလှန့်ကပ်ပြီးတော့အဲ့လူကိုအထိပါမခံဘူး။ဘာကြောင့်လို့ပြောလဲဟင်ဘာသာရေးအထီးကြီးမဖြစ်ချင်လို့ဆိုတဲ့ဇကလုံးကိုအသုံးချပြီးတော့လှုပ်သွားတယ်။သူတို့ဘက်ကတိုက်ခိုက်တာကြတော့ရဲစခန်းတောင်ဟုတ်လားစာလီဝစ်ပြီးတော့ဘောင်းမီနဲ့လာပြီးတော့အစိုးလမ်းပြပြီးဆဲခဲ့တာမြမတမိုင်းမှာမကုန်သေးပါဘူးရဲစခန်းကိုတော့ဒီလောက်တောင်ခံရတာဒီရှိတဲ့ဦးသူတို့တိုင်းပြည်မှာမင်္ဂလာပါတကားတော်ကိုကျော်ဝင်းသားရေအမတ်တရားလည်းရှိသလိုမိသားစုလည်းကြီးဝါချမ်းသာပါစေအားလုံးသောမိတ်ဆွေနဲ့မေတော်နန်းခင်လိုက်လက်အဲအားလုံးသောကြည့်ရှုနေတဲ့သူတွေအနေနဲ့အခုဦးစင်းပြောတဲ့ကိစ္စတွေဟာအလွန်ကြောက်စရာကောင်းတဲ့ဗုဒ္ဓဘာသာမာလူမျိုးတွေဘာသာကြမ်းတိုင်းပြည်မှာအနေထိုင်မတက်လို့အဖမ်းခံရတာကိုဝမ်းသာမှမဟုတ်သလိုမြမလူမျိုးရဲ့အနေနဲ့ကိုမပိုင်တဲ့အရက်မှာကိုလည်းသတိထားပြီးတော့ကြိုးစားပါကိုနိုင်ငံကိုပြဿပြန်ပို့တယ်ပြောကိုနိုင်ငံမှာမိုက်ပြီးတော့ကိုနေရလဲတော်ရဲမှာနေရတာအများကြီးပါဖုံဖုံလည်းစကားတခွန်းကြောင့်မြမပြည်သိန်းနိုင်ကိုထိခိုက်မယ်ဆိုရင်အရှင်မရဘလို့အဆုံးသတ်မလဲလွယ်လွယ်လေးပါမြမပြည်သိန်းနိုင်ထိကိုက်အောင်ဖုံဖုံပြောလို့ဖြစ်တာလားသူကိုယ်တိုင်လုံရက်ကဖြစ်တာလားဆိုတာကိုဖုံဖုံဘာပြောပြရမလဲဘယ်လိုဖုံဖုံသုံးသပ်ပြရမလဲသူလုတဲ့ကိစ္စတကဘာလုံးသိပါပြီမြန်မာနိုင်ငံသားဗုဒ္ဓဘာသာဝင်တိုင်းမိုးကုတ်တရားကိုလိုက်စားတဲ့သူတိုင်းရင်ထဲမှာပျော်တယ်လို့ချမ်းမြေတယ်ဆိုရင်ဦးစင်းတို့တာရုခေါ်ရမှာပေါ့ဒါယူလေးပါနောက်ပြကြဖုံဖုံပြောတာရှင်းရှင်းလေးတယ်တေးသချင်းတစ်ပုဒ်ကိုစုမယ်ဆိုအဲ့တေးသချင်းပုဒ်ရဲ့ပိုင်ဆိုင်မှုဆိုတာရှိတယ်ကွဲလွန်သူလုံးတော်မူပြီးတဲ့ခန္ဓာဝင်ခြာပိသဆရာတော်ဖျားကြီးရဲ့တရားတော်ကိုဆိုခြင်းနဲ့ဆိုလိုက်တာကသူ့ဘယ်ရယူသလဲဘယ်လိုလုပ်ခဲ့သလဲဒါလိုက်အကဲခတ်လိုက်မိမိရဲ့စေတနာနဲ့လုပ်ရက်ကိုမပြီးသေးပါဘူးဗျာအရိယာမန်နိုင်တဲ့ပတ်သက်လို့သက်ဆိုင်ရာတွေဆက်လက်ပြီးအေးအေးယူမဲလို့ပဲသိရပါတယ်ဦးစင်းတို့အဲ့လောက်ကြီးလဲလိုက်ပြီးတော့အနောက်ရှက်ပြုလို့လဲမရှိသလိုအဲသူတို့ရဲ့အဲပြုတ်မှုတဲ့ကံဟာသူတို့နဲ့ပဲဆိုင်ပါတယ်ဒါကြောင့်ခုနတကတော်ပြမြမပြသိန်းနိုင်ဖုံဖုံပြောလို့မဟုတ်ပါဘူးသူ့လောက်ရပါဒါဗုဒ္ဓဘာသာဝင်ဆရာတော်တိုင်းမိုးကုတ်တရားနဲ့ပတ်သက်တဲ့ဆရာတော်တိုင်းခုနလိုဘဲပလင်ပေါ်မှာမှအဲ့လိုတချင်းဆိုခွင့်မပြောနဲ့တေးတချင်းညီးခွင့်ဦးစင်းတို့မိုးကုတ်ဓမ္မကတိကလက်မှတ်ဓမ္မကတိက
တတ်မှတ်ချက်ထဲမှာအကုန်လုံးပါပြီသားခုနလိုအတန်ရုပ်ဆင်းဂုံငယ်ချင်းနဲ့အကျင့်ကောင်းမှဝေတရားဆိုလိုပဲအတန်ကောင်းအောင်ဟန်လုပ်ပြီဆိုတာမျိုးကိုမြတ်စွာဘုရားလက်မခံခဲ့လို့မဟုတ်ဆရာတော်ဘုရားကြီးခွင့်မပြုခဲ့ပါဘူးဒါကြောင့်တရားကိုတည်ဆူရနဲ့ပတ်သက်လို့စစ်မှန်တဲ့မိမိရောမိမိတန်စင်ထဲမှာအတန်ထဲတဲ့တဘောကလည်းသူ့ရဲ့လောက်ရနဲ့သူ့ရဲ့ဖြစ်စင်မှာအခုဥစားကပိုင်းရှင်ရှိတဲ့ကဗျာလင်္ကာဓမ္မဒေသနာကိုကိုဟာကိုဟိုသူရတဲ့စုံတော်မြိုင်သချင်းထဲမှာထည့်ပြီးတော့ပါဇက်ပြင်းနဲ့အတန်ဂုံဟစ်ပြီးတော့ဒီလိုဆိုခြင်းဟာဘုရားကိုရှင်ဆရာတော်အနေနဲ့အော်လောက်ရလေတယ်လို့ပဲဖြစ်ခဲ့ပေမဲ့ဥစဉ်ကိုဝိုင်းပြီးတော့ဒါဒီတိုင်းမထားပါနဲ့ပြောပါအောင်ဖရာဆိုတော့သူများမြောက်ပေးလို့မဟုတ်ပေမဲ့သက်ဆိုင်ရာတာနာရေးဝဉ္ကြီးဌာနတော်၎င်းမဂုတ်ဖွဲ့ချုပ်တည်နေတော်၎င်းဦးစင်းလဲမဂုတ်ယဟန်တပါးအနေနဲ့ပြောတင်ပြောတိုက်လို့ဝင်ပြောခြင်းဟာမြမပြည်သိန်းနာဝင်ပြီးတော့စောင့်တာလည်းမဟုတ်ပါဘူးမြမအတန်ထဲမှာဆူသွားတဲ့ဒီလောက်ရဟာအားလုံးကလက်ခုပ်ဒီပျော်နေပေမဲ့တရားမရနိုင်နဲ့ပါနာဖြစ်တဲ့အမှုလို့မြင်မိတာဟုံးမဟုတ်ကိုတော့ကျန်တဲ့သူတွေဆုံးဖြတ်ပါဘုရားကိုရင်ဆရာတော်ကတော့ဒီပေါ်မှာအများကြီးမပြောလို့ပါဘူးကောင်းပြီဒီကနေ့တင်ပြရတဲ့အချက်သေးကခုနကသီရဝါရတက္ကသူကဆရာတော်တပည့်ရဲ့ပြဿနာအဲဦးစင်းတိရတာဖြစ်တဲ့အတွက်ခုတင်ပြပြီးပါပြီအဲ့ဒီနေရာမှာလဲတင်ပြတဲ့မိတ်ဆွေတွေအနေနဲ့တကာလေးအနေနဲ့ဘုရားဘာသာကိုစော်ကားတဲ့စိတ်မျိုးနဲ့မချင်ကစီကြမှာဘူးဘာသာကြောင်းလဲပုတ်ခတ်တဲ့စိတ်နဲ့ဥစဉ်မချင်ကပါဘူးဥစဉ်တို့တွေဟာဘာသာမဲ့ကိုဆိုပြီးတော့လဲဘာသာမဲ့ကိုအပြစ်မတင်လို့ပါဘူးအရေးကြီးတာကစစ်မှန်တဲ့အမြင်ရှုထောင့်ကသွားပါဥစဉ်လဲအဲ့လိုသွားပါမယ်အားနဲ့ချက်ရှိရင်လဲဝေဘာမှာမင်္ဂလာပါဥရထွတ်ကြီးရောလာရောက်ကြည့်ရှုပြီးတော့ဥစဉ်ဥစ္စာကိုချဲ့စမ်းပါဥစဉ်တို့တာနာမှာလိုအပ်နေတဲ့အချက်တွေမတိပဲနေမှာဆိုလို့သိစေခြင်းလို့ဥစဉ်ပြောတာပါဒါမပြောရင်မဖြစ်လို့ဥစဉ်စီကိုဒါဓမ္မရန်တီဆိုတဲ့အကောင့်လေးကနေပြီးတော့ပို့လိုက်လို့ဥစဉ်လည်းနေလျက်တိုင်းအဲကျော်ကြီးကဒါကိုပြောတော့မယ်ဆိုတာဥစဉ်သိခဲ့ပြီဒါလိုပဲဥစဉ်တို့ဒီကနေ့တင်ပြတဲ့အချက်လက်တစ်ခုချင်းစီဟာအမျိုးဘာသာတာနာအတွက်ဖြစ်တယ်လို့ဥစဉ်တို့တရားတွေဘလောက်ထိုင်နေနေနောင်သားသမီးတွေနောင်တန်များတွေကိုလွတ်တော်ရမယ်ကျန်တဲ့လူတွေအတွက်မှားရွေးတဲ့တာနာနဲ့တန်မြာရှိမဲ့အကြောင်းတရားတွေကိုမဖြစ်စေချင်လို့ဝင်ရောက်ပြီးတော့ဦးစင်ပြောပြတာပါဒီလိုပြောလိုက်ချင်းဟာဦးစင်တတ်နိုင်တယ်မြောက်ဆောက်ရှောက်ချင်းဖြစ်ပြီးတော့ဦးစင်ကိုလည်းလွတ်မြောက်အောင်လုပ်ရမှာဖြစ်သလိုဘာငယ်သမီးငယ်နဲ့နောင်တန်တရားနောင်သာသနာမှာအခုလိုရုံမှာပတ်သက်တဲ့သူတွေရှိခဲ့တာကိုငြိမ်မခံခဲ့တဲ့ယဟန်တပါတာနာတော်အတွက်ဆောက်ရှောက်ခဲ့တဲ့ယဟန်တပါအပြစ်ပြောရင်လည်းပြောပါစီကိုကိုယ်တိုင်လွတ်မြောက်ချင်းကိုတင်ပြနိုင်အောင်ကြိုးစားနေပါတယ်။ကောင်းပါပြီ။ဒီနေရာမှာနောက်တစ်ခုပြောချင်တာကဒါလေးပါ။ဘယ်လောက်ပဲကုံစင်းလုံးနေတက်တက်မင်းတို့ဒီမှာစားစရာဘယ်လောက်ပဲမရှိမရှိအားမသိမနေကြနဲ့။စားစရာပေးဖို့ဖះရှိတယ်။မင်းတို့ဘာလို့မှမလုပ်ကြနဲ့ကွာ။အိမ်မှာအေးအေးဆေးဆေးထိုင်ပြီးဖះတရားလေးသာလုပ်ကြ။စားစရာကမင်းတို့စီကိုသူ့အလိုလိုရောက်လာလိမ့်မယ်။စားစရာနဲ့ပတ်သက်တဲ့ပင်ပင်ပန်းပန်းဘာမှလုပ်မလုပ်ကြနဲ့။ဖះတရားလေးသာလုပ်ကြမယ်ဆိုရင်စားစရာနဲ့ပတ်သက်ကမင်းတို့စီကိုသူ့အလိုလိုရောက်လာလိမ့်မယ်။မင်းတို့တိတ်တဲ့နေရာသွားကြပါဘာမှစိတ်မနေကြနဲ့။ဘိုက်စားရင်စားစရာကမင်းတို့စီကိုသူ့အလိုလိုရောက်လာလိမ့်မယ်။မင်းတို့ထားကြောင်ယူရမလို့ဘူးကွာ။ဘာ?စားစရာနဲ့ပတ်စံသူ့ဘက်ကငါတို့ရှိရောက်လာမှာဟုတ်လား။အဲ့ဆိုငါတို့ဘာအလုံးမှတော့လုပ်ကြည့်ရမလို့တော့။အေးစိတ်ထိုင်နေုံပဲပေါ့။ဒီနေ့ဖုံဖုံပြားပြောတဲ့စကားကိုရက်ပြစမ်းတက်မယ်ကွာ။ဘယ်သူမှမရှိရဲ့တော်တဲ့ကိုတွားပြီးတော့ထိုင်နေမယ်။စားစရာတွေကသူ့ဘက်ကငါရှိဘယ်လိုများရောက်လာလဲဆိုတာစောင့်ကြည့်မယ်ကွာ။ကောင်းပါပြီ။ဒါလေးကလည်းဟာနာအနေနဲ့သူတို့လှုပ်လိုက်ပြီးတော့ဦးစင်းတို့ဗုဒ္ဓဘာသာကိုရိုးရိုးသားသားလေးစော်ကားသွားတော့ပါ။ဒါပေမဲ့သူပြောချင်တာကတော့အခုရှေ့ပိုင်းဟောတာနဲ့နောက်ပိုင်းဟောတာမဆက်ဆက်မိပဲဒီတကာလေးကနောက်ပိုင်းကိုမကြားလိုက်ဖ ೇನೆ သူပြောလို့ရမ်းလို့တော့ရမ်းလို့တော့ဖြစ်သွားပြီဆိုတော့သူပြန်လာတဲ့အခါမှာသူလည်းစားစရာစားခဲ့ရတယ်ပေါ့။ဒါခရိယံဘာသာတို့ရဲ့အခြားသောထာဝရဘုရားဘာသာတို့ရဲ့ပြောတဲ့စကားတွေပါပဲဘုရားကိုကြည်ညိုနေအားလုံးစားလိမ့်မယ်မဟုတ်ပါဘူးအတ္တကြီးအတ္တနောကိုကိုယ်ကိုယ်သာကိုယ်ွယ်ရာဆိုတဲ့မ
မြတ်စွာဘုရားရဲ့တရားတော်ဟာသီလသမာဓိပညာနဲ့ပတ်သက်တယ်လို့အတိတ်ကံပစ္စုပန်ကံအကြောင်းတရားကြီးအများကြီးနှိစက်ပါတယ်အတိတ်နာကပစ္စုပန်ဆိုတဲ့အကြောင်းတရားကြီးနဲ့ရှင်ပြောတာပါအခုသူပြောသလိုငါဘုရားဖန်ဆင်းပေးမယ်ဆိုတဲ့လည်သံမျိုးမဟုတ်တယ်လို့ तू ကနောက်ပိုင်းမှာပြန်ဖြီထားပေမဲ့အဲ့ဒါလေးကိုကြည်ပြီးတော့လူတိုင်းအထင်မှားအမြင်မှားဖြစ်တတ်ပါတယ်ဖြစ်လဲဖြစ်နေပါတယ်ဒါမျိုးတွေကိုတာနာဖြတ်စည်းတဲ့အနေနဲ့ရိုက်နေတဲ့ဒီဇလန်းနေဟာဥစဉ်ကတော့ဖန်နီဖလင်းဆိုပြီးဟာမဆိုပေမဲ့တာနာကိုဖြတ်စည်းပြီးတော့ဟိုးရင်တော့လို့ပေါ့ချင်းငန်ဆက်တို့လို့ဘုံကြီးအတုကရုံးမဟုတ်ဘဲနဲ့လှုပ်ပြီးတော့ဘုံကြီးလှုပ်ပြီးတော့လှုပ်တယ်လို့ဒီဇလန်းနေမှာမရိုက်တဲ့နဲ့ရိုက်ချက်လို့ပဲဥစဉ်မြင်လို့ပြောတဲ့လို့ပြောတာပါကြိုက်တာကိုလှုပ်ကိုဖြစ်တာကိုခံမှာပါခုနလိုပဲမြမကြီးသိန်းတန်လဲကိုလှုပ်တဲ့အမှုဒီကိုဖြစ်ရမှာဖြစ်တယ်လို့ခုနလိုကိုကိုကိုပြန်စီစစ်ပါငါဒီတခြင်းကိုဘရုစီယဝယ်ခဲ့တာလဲဘရုစီယခွင့်ပြုချက်ယူခဲ့တယ်လဲငါနိုင်ငံကျော်ပဲငါလှုပ်ချင်တာလှုပ်ခဲ့လို့ငါကြောင့်တာနာပြက်မဲ့ဆိုရင်ငါဒီထိုက်တန်သောတန်တရားပေးတဲ့အပြစ်လဲခံရမှာပါဦးစင်းတို့အနေနဲ့တော့ဒီလိုဝင်ပြီးတော့နေရာသဘောကိုပြောတာသာဖြစ်ပါတယ်အခုဒီဗီဒီယိုနဲ့ပတ်သက်လို့ဟာနာရဲ့နောက်ဆုံးပိုင်းကိုအရှိကြီးပါဦးစင်းဒါဖြတ်ပြလိုက်မယ်ဟဲ့မင်းတို့စီမှာစားစရာဘယ်လောက်ပဲမရှိမရှိဘာမှစိတ်မနေကြတယ်စားစရာပဲကိုဖျားရှိအဲမင်းတို့ဘာလို့မှမလုပ်ကြနဲ့ကွာအဲအိမ်မှာအေးအေးဆေးဆေးထိုင်ပြီးဖျားဘုရားဗုဒ္ဓဘုရားအဲ့လိုမှမဟုတ်တာပဲမင်းတို့စီကိုသူ့အလိုလိုရောက်လာလိမ့်မယ်အဲသူ့အလိုလိုရောက်မှာဒါ 100% ပင်ပင်ပန်းပန်းဘာမှလုံးမလုပ်အဲဗုဒ္ဓသင်္ဃန်းရောက်နေဗုဒ္ဓမဟုတ်တဲ့တရားတွေကိုစားစရာနဲ့ပတ်စံမင်းတို့စီကိုသူ့အလိုလိုရောက်လာလိမ့်အဲအဲ့လိုလိန်လဲပြီးဟောခြင်းဟာသွားကြကွာဘာမှစိတ်မနေကြနဲ့တူတော်တို့ရည်ရဟာနာပဲပြောပြောမင်းတို့စီကိုသူ့အလိုလိုရောက်လာလိမ့်မယ်ကဲမင်းတို့ထားပြီးတော့ယူစရာမလိုဘူးကွာဟဲ့ဘာအဲ့လိုပြောချင်တာကဦးစင်းတို့တာနာတော်ကိုဒါလွယ်လွယ်လေးဖြက်စည်းတာပါပဲလို့ဒါမဲ့နောက်ဆုံးအဲ့တော့ယခုနကဖုန်းကဘာလို့အဲဖုန်းမေးမယ်နော်အဲကဲကြားတယ်ခါကြီးဖုန်းဟောလိုက်တဲ့တရားကိုဘယ်လိုနားလဲထားအဲအဲ့မှာဖေဟာအဓိကဖေဟာတရားလုပ်ပြီးအလုံးမလုံးလဲစားရရနဲ့ပတ်စံတရားဝင်နေပါပါဖေဟာညနေပါပါဖေဟာအဲ့စကားကိုထောက်ခံတယ်ပေါ့ထောက်ခံပါနဲ့ဖေဟာကဲခုနကတည်းကမကြီးဘယ်လိုနားလဲထားလဲဖုန်းမေးဖေဟာဖျားတရားလေးလုတ်ပြီးအလုံးမလုံးလဲအစားစာသူ့လိုလိုရောက်လာပါလိမ့်မယ်ခင်ဗျာ။ gain အဲ့လိုတာနာကိုဖြတ်တဲ့ဇကားတွေကိုလက်ခဏာကြီးလဲအများကြီးပဲနှက်ကဘူတော်ကဒါမျိုးတွေကိုတာနာဖြတ်နေသလိုအခုလိုစူးစမ်းတတ်တဲ့သူတွေကကိုကြီးလေးရှိတဲ့နှက်တိုက်နဲ့တာနာဖြတ်နေတာဖျားရုပ်တွေပြင်းဖျားတရားလေးလုတ်အလုံးလဲလုတ်ငန်းယုံပြီးတော့ဖြက်စီးနေတာဟဲ့ပါဖျားရှင်ကအားလုံးကိုတန်းသူကြီးများအခွင့်ရေးအစာကလေးကပေးထားပြီးသားအဲတရားသဘောကိုမသိတော့ပြောချင်တိုင်းပြောတာတန်းသူအခွင့်ရေးတဲ့ကံကံဤအကျိုးကိုနားမလဲစိုးစားလေးမယူရဲသူကတော့အနောက်မှာခြံခဲ့ပါလေအဲ့ဒါမျိုးတွေအလွဲအချော်ကြီးဘာလို့တရားမကြီးဟောရလဲခင်ဗျာဘာလို့တရားမဟောလဲဆိုတော့ဟင်းရသော်ဘုရားရှင်ဟောခဲ့တဲ့ဟောချက်တစ်ခုကိုဖုံးဖုံးပြောပြမယ်အဲငါဘုရားဖြစ်လို့ငါဟောတဲ့တရားကိုရှင်ကျင်မရောအဲကြည့်ရတယ်လည်းမဆိုလို့ထားဘူးတဲ့အဲ့လိုအလွဲအချော်နဲ့ဟောခဲ့တဲ့တရားကမှန်လားမလားဆိုတာကာလာမတုတ်တန်ကိုဖြက်စီးကိုအုံနောက်နဲ့ကိုတွေးကြည့်ကြပါအဲလိုပဲဘုံဘွားလည်းရသော်ဖျားကြီးဟောခဲ့တဲ့ဟောချက်တိုင်းအခုလိုဆက်သက်ကြည့်ကြပါမယ်။အဓိကကတော့ဘသူပါပြောပြောဖြစ်နိုင်လားမဖြစ်နိုင်ဘူးလားဆိုတာကိုကိုအုံလုံးနဲ့ကိုတွေးကြည့်ကြပါ။ကဲဒါဆိုရင်ဒီနေ့ဘုံဘွားဟောလိုက်တဲ့တရားကိုဘလို့သဘောပေါက်ကြလဲ။ဘုရားဖျားကြီးလည်းဟောပါမယ်ဗျာ။ဘုရားကဘုံဘွားလည်းဟောလိုက်ပါမယ်ဗျာ။အဲ့ဘုံဘွားလည်းဟောပါမယ်ဗျာ။ဘုရားဖျားကြီးလည်းရေးကြည့်သလိုအလောက်ကလည်းရေးကြည့်ပါရဲ့။ကဲတခါကြီးရောလက်တွေဆန်းသက်လိုက်ရတော့မလို့တိလိုက်ရဘူးရှင်ဖေဟာရသော်ဘုရားရှင်ဟာအလုံးကိုတခိုင်းရဲ့တကြီးရဲ့ညီတို့ညီမပေးထားပြီလားအဲ့ကောင်ကစူးစားရုံးကန်ပြီးအရှုံးမပေးတဲ့သူကချမ်းသာပြီးအဆင်ပြေသွားတာပဲအရှုံးပေးလိုက်တဲ့သူကနောက်ကျပြီးကြံခဲ့တာပါဘုရားရဲ့အဓိကကဘာလဲဆိုတော့အလုံးလုံးပြီးတော့ဖေဟာတရားမလုံးရင်လည်းအဆင်မပြေပါဘူးဖေဟာဖေဟာတရားလုံးပြီးတော့အလုံးမလုံးရင်လည်းအဆင်မပြေပါဘူးဖေဟာဖေဟာတရားကိုလုံးရမယ်အလုံးကိုလုံးရမယ်အဲ့ဒါနှစ်ခုကိုတကြီးရဲ့လုံးကအဆင်ပြေမှာပါဖေဟာပြောချင်တာကစလန်းနဲ့ရည်ရွယ်ချက်မှာသာသနာကိုဖြက်စီးတဲ့အစပိုင်းအပြောတွေဟာကန့်လန့်လှုပ်ထားပြီးတော့နောက်မှပြန်ပြီးတော့ဖာထေးတဲ့ပုံစံဖြစ်ပေမဲ့ဒီကနေ့နတ်ဘိုးတော်ဘေဒင်ဂိုင်းအလုံးသောသာသနာမှာတန်မြာလွတ်ကြောင်းဆိုပြီးတော့တန်မြာမလွတ်တဲ့လောကထဲမှာနေတဲ့လောကလမ်းနဲ့လောကုတ္တရာလမ်းနှစ်ခုကိုရောရှက်ပြီးတော့အရေးခိုးပြီးတော့ကြည်ရာဟာတာရဲ့လှုပ်တယ်တခြင်းနေလဲဆူတယ်
ဒီကနေ့တာနာအတွက်တော်တော်လေးရင်နှင်းစရာကောင်းနေပါတယ်ဒါနဲ့ပတ်သက်လို့မတူတာလေးတွေလည်းအများကြီးပါဒါကိုလည်းဥစဉ်အနေနဲ့ဒီမှာတင်ပြစရာရှိပါတယ်ဒီမှာကြည့်ပါဦးဒါပုံကိုရေးဆန့်ပါတယ်ဒါမှမဟုတ်စိတ်မကောင်းလို့တင်ပြတာပါဒီစရာတော်ကဒါလေးကိုသူ့နာမည်နဲ့သူ့ဥစ္စာရှိပါတယ်သူလှုပ်သွားတဲ့ဟာလေးတွေကိုအမကြီးပါငါကိုအစာကျွေးတယ်သူကဘေးရင်ဟောတယ်ဒါဦးနာမည်တော့ဥစဉ်မပြောလို့တော့ပါဘူးဒါမျိုးတွေကိုလှုပ်ပြီးတော့အမယ်အကြီးကန်းနဲ့လှုပ်ပြတာပုံကိုရေးတိုက်ခိုက်မှုဖြစ်နေတယ်လို့မြင်ပါဆိုလို့အမယ်ချင်းနံပါတ်ပေးတာငကားကိုပွေထားတာဒါယဟန်လို့ခေါ်မလားတင်ငန်းရှိုံနဲ့တာနာကိုစောင့်ရှောက်တယ်လို့ပြောမလားသမင်းစားဖို့လားတာနာဖျက်ဖို့လားအဲ့မဲ့မွေကိုကိန်းပြထားတယ်ဒါသူ့ရဲ့အကောင့်ကိုဦးစင်းတင်ပြပေးပါမယ်ဒါသူ့ထဲကနေပြီးတော့ဦးစင်းပြတာဖြစ်တယ်လို့အဲသူ့အကောင့်ကိုလည်းဦးစင်းတင်ပြပြီးတော့ဒါသူ့အကောင့်မှာဒါသူ့အကောင့်မှာသွားပြီးဝင်ကြည့်လိုက်ရင်အဲ့ဒီအရှုပ်ထုတ်ပြီးအများကြီးမြင်ရမှာပါဟောဒါမြင်တွေ့ရတဲ့အတိုင်းမှာပဲမွေလေးနဲ့တွေ့လို့အမှတ်တရပါအရင်ကပုံဟောင်းလေးပါအားလုံးချမ်းသာပါသည်ဒါလှုပ်ကောင်းတဲ့အလုပ်တွေမဟုတ်တဲ့အလုပ်တွေကိုလှုပ်ပြတာဖြစ်တဲ့အတွက်ဦးစင်ပုဂ္ဂိုလ်ရေးရနာမည်ကိုဖွဲကိုပြောတာတဲ့ဒါအကျန်တဲ့တန်ဃာတွေကဒါမဲ့လက်ဥကလေးကြီးလူလိန်အချောင်သမားတယ်မလားအဲအဲ့မှာလာပါတယ်မလားတကယ်သိတဲ့လူတွေကတကယ်ဝင်ပြီးတော့ရေးတတ်ကြလူလက်ဥကြီးရဲ့အကောင့်နေလဲရှိနေပါတယ်ဒါကိုကြည်ချင်းအဖြစ်ဦးဇင်းတို့တာနာမှာဒီလိုခံပြလှုပ်စာတာနာကိုဖြက်စီးနေတဲ့သူတွေအများကြီးပါဘာလို့ကြည်လဲနောက်ဆုံးတစ်ခုပူတကားနာမှာများမှာဖြစ်တထိုင်နဲ့အပေတကားအဲ့လိုဘလို့တရားတွေအာထုတ်လဲဒီမကြီးအဲ့ဒါသူ့ထဲမှာပါတဲ့ဟာတွေကိုဦးဇင်းပြတာပါအဲ့တော့အဲ့ဒီမဲ့ရှင်ဘုရားစီကိုကြည်ကြီးလေးဘလို့ရောက်ရှိလာပါလဲဖေဟာအဲ့အဲ့ဒါထူးတဲ့နဲ့ဘမလဲအဲ့တောင်ပေါ်နဲ့နိဒနိကင်းသနာထားတော့ဒါတွေကလုံးဆက်တွေနဲ့ဖန်တီးနေတဲ့ဒီသဘောတရားတွေကိုဓမ္မမိတ်ဆွေတွေသိသိချင်းလို့ဦးစင်းနေနဲ့တင်ပြပြီးတာပါဒါဦးစင်းတို့တာနာအတွက်အလွန်ကိုကြောက်စရာကောင်းတဲ့အခြေအနေတွေဆိုသလိုပဲအဲ့လိုတန်ဃာတွေကလည်းတာနာထဲမှာညှို့နှွမ်းအောင်ဝင်လုံနေတော့အတွင်းကားဖြက်အပြင်းအဖျက်ဦးစင်းတို့ဝိပဿနာကိုတမက်တမောဟောကြားနေပေမဲ့ဦးစင်းသာနာတော်စောင့်ရှောက်တာအခုဆိုရင်15ဝါကျော်ခဲ့ပါပြီ16ဝါထဲမှာပါယဟန်ဖြစ်စားအတိုင်းဦးစင်းဒါတွေကိုနားကျင်ပါပြီအလင်းသင်အခါသင်လို့ကိုမြင့်မြတ်အောင်ကြီးမင်္ဂလာပါဗျာအဲဆိုတော့တစ္ဆာတရားနဲ့ဓမ္မကိုတည်သွားရင်ဒါတွေဟာအပူတွေပါဒီလိုပဲဦးစင်းကိုဟလာခုနလိုဗလာမိချောင်းကောင်းကြီးလို့ထင်ပါတယ်ငကားရဲလို့ဦးစင်းရဲ့မိတ်ဆွေပြေးလိုက်တော့ဦးစင်းတော့ကြည်ကြည်ညိုညိုခင်ခင်မင်မင်ဒါဘယ်လိုပြောမလဲကြောက်ပြေရုပ်ချင်းတစ်ခုဆိုအလွန်တန်မိုးကြီးတော့သူ့စေနာကိုတန်မိုးထားပြီးဦးစင်းယူပါတယ်ကိုကွယ်ဘူးမဟုတ်ပါဒါငကားကောင်းမယူပြလို့ရပါတယ်အလုံးမြင်မှုတွေရှိအောင်ယူပြလိုက်လို့လည်းရပါကိုကြီးမခင်တော့ကွာအဲ့ငကားကောင်းကြီးဒါငကားကောင်းလို့သူကပေးလိုက်ပြီမဲ့ဒါမိချောင်းရဲ့ခေါင်းလို့ထင်ပါတယ်ဒါပေမဲ့အားလုံးကထုံကြောက်ဖြစ်နေတဲ့အတွက်မင်းအဲ့နာပဲဒီနာရှိတူရှိတူမင်းမဲ့ကင်တာနော်မင်းမဲ့ကင်တာအဲ့တော့လှဲ့ပြနောက်ပြရအဲ့ဓမ္မမိတ်ဆွေတီးအောင်လို့နည်းနည်းအထက်တင်အထက်တင်အေးဟုတ်ပြီလှဲ့ပြလှဲ့ပြလှဲ့ပြအေးအောက်ကမင်းလက်ကြီးရပါနဲ့အေးဟုတ်ပြီအဲအဲဟုတ်ပြီအပေါ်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 လမ်းပြအပေါ်အေးထောင်းပြအေးဒါအောက်ကဒါမိချောင်းရဲ့ဗဇက်ပေါ့အောက်ကအဘအဘခမူပြအမူအဲပြနောက်နေဆုအထက်တူအထက်တင်းအဲဒါအဲ့မသွားရပြအောင်သွားရသွားရအင်းသွားရသွားရသွားရပြီးမှပြီးမှအဲသွားရအညီညာနောက်နေနေဆုမင်းကအောက်ကြနေတယ်အထက်တင်းအေးဟုတ်ပြီဟုတ်ပြီကိုမြင့်မြအောင်နေသိကျင်တာလေးမေးလို့ရပါတယ်ကောင်းပါပြီပြောကျင်တာကတော့မြန်မာနိုင်ငံမှာယူသွားရပြီမြန်မာနိုင်ငံဟာပုံအောင်ကြီးရပရိုင်းမိတ်ဆိုတဲ့လွန်ခဲ့တဲ့နှစ်တန်း40ရတိုင်ကမ္ဘာသမိုင်းမှာလူသားအစမြန်မာကားလို့ပြောရမှာဖြစ်နေအောင်ကိုမြန်မာနိုင်ငံမှာရှေးအောင်ပစ္စည်းတွေဒီကနေ့ရနံနေဒီကနေ့ guest တွေဒီကနေ့ရနာတွေဟာသမိုင်းစဉ်နဲ့အတူတန်မိုးကြီးမားခဲ့တဲ့ပစ္စည်းတွေပါပဲဒါကြောက်ပြေရုပ်ကျင်းတစ်ခုထုံးကြောက်ရုပ်ကျင်းတစ်ခုဆိုရင်လဲသူ့မှာအဲထိုက်တဲ့တန်မိုးရှိမှာပါဦးစင်းဟို
အဲဒီမှာငကယုံစီလေးတဲ့တော့အဲငကားယိုးရီဆိုပင်လေတွေကငါယိုးရီလေငကားယိုးရီလို့ဖြစ်နိုင်တာပဲပင်လေတွေမှာလည်းတတ္တဝါအစုံရှိတော့ရေငကားမွေငကားလည်းရှိတာဟုတ်ပြီကိုမြမြမေးတာလေးမေးချင်တာလေးမေးလို့ရပါတယ်ကျော်ဟင်းဗါတယ်ဘာကိစ္စရှင်းပြီပါအဲ့ဒီခိုင်းတွေလည်းချိုးဦးမှညားနေပြီဆိုတော့ဥစဉ်တနာကြီးပြေးပါပြီအဲတနာကြီးပြင်းတော့ဥစဉ်တို့အဲနားကြမှာလောက်ကကြီးပြည့်စည်တော့မအောင်ဖုံးတော့မယ်တန်ကြောင်းအဲဖြစ်နိုင်တော့အားလုံးရှယ်ပေးပါဖမုံဖျားစကားတစ်ခွန်းကြောင့်မြန်မာပြည်သိမ့်ကန်တီးရိုက်မယ်ဆိုရင်အရှင်မဘလို့အဆုံးသတ်မလဲသူကန်သူဖန်နေရပါဥစဉ်စကားကြောင့်မဟုတ်ပါဘူးသူ့လောက်ရက်ကဟိုမဲတကဘာလုံးတိအောင်မီဒီယာကနေပြီးတော့နိုင်ငံတော်အဲအတန်လွင့်ဌာနကလွှင့်သွားတာဥစဉ်ကိုကြည့်ရတယ်အခု50 60ပဲပေါ့ဥစဉ်ရဲ့စကားလုံးကြောင့်ထိခိုက်တာတဲ့သူ့လောက်တဲ့လောက်ရက်ကမြမအတန်ရုပ်မြန်တန်ကြာအကုန်လုံးလွင့်သွားတာဒါဟိုဟိုသူတော်ကောင်းလူလူနဲ့အားပေးသလိုနဲ့စော်ကားတဲ့လေတန်းနဲ့ဒုက္ခအောင်ဘလို့အဆုံးသတ်မလဲဆိုရင်သူ့အကြောင်းကိုသူဖန်တီးပါလိမ့်မယ်အဲ့ကဓမ္မအခုလိုပြောလို့လာခဲ့ပါအားလုံးအတွက်အသိရင်ဆိုင်နိုင်ပါတယ်ပြောချင်တာကအဲ့ဒီတေးရင်ဆရာကဘဒုကိုပေးလေဘဒုကအဲ့တေးရင်ကိုခွင့်ပြုလိုက်အရင်ပြောနောက်ပြီးဆိုမယ်ဆိုရင်လဲတကယ်ကိုဓမ္မကိုဓမ္မနဲ့မတူပဲသူပြောတဲ့သူရခဲ့တဲ့သူနာမည်ကြီးခဲ့တဲ့စုံတော်မြိုင်တီလုံးတဲ့ကိုဒီတချင်းကိုမရမကအာပြဲရှာပြဲနဲ့ဆိုသွားတာဟာသူတော်ကောင်းတယောက်ရဲ့အင်္ဂါနဲ့ကိုမတူဘူးဥပရိယုံနဲ့လည်းမတူဘူးအမှုပညာကိုဖန်တီးတယ်ဆိုတာသူ့ရဲ့တေးသွားပုံတန်အားလုံးရှိတယ်ဒါကအမှန်တိုင်းပြောရင်သူကျင်တ်လို့လှုပ်ပေမဲ့တစ်ဖက်သောကိုင်းဝင်ဘာသာဝင်ကြီးညိုသူဆရာတော်တမတော်တွေနဲ့တန်ဃာတို့နဲ့ဒကာဒကမတွေကိုစင်မောတက်ပြီးဆဲတယ်လို့ဖျဲတယ်လို့လှုပ်တာအဲ့ဒီအတွက် तू ဘာတောင်းယူမှလဲလို့သာဘုရားကူညာမေးမှာအဲ့ဒီအတွက်ဖုံဖုံဟိုဒကာတခွန်းကြောင့်ထိခိုက်တယ်ဆိုရင် तू ပြုတ်တဲ့ကံ तू ခံရတာပါဦးစင်းကဘာဖြစ်ပါစေအပေကြပါသည်ဦးစင်းဆူတောင်းလို့မရပါဘူးငရဲကြပါသည်ပြောလို့မရပါဘူးသူလောက်ရက်ကသူကံမှာပဲဒါဥစဉ်နေနဲ့မပြောရင်မဖြစ်လို့ဟုတ်ပြီခုနကဥစဉ်တို့ဒီကနေ့ဖျားဖြူရနဲ့ပတ်သက်လို့အဲ့ဒါကိုအစောဆုံးဥစဉ်အနည်းဆုံး3နာရီကြိုတိပါတယ်9နာရီကြိုတိတယ်ဆိုရင်လည်းမှန်ပါတယ်ဖြစ်တဲ့လူအလူရှင်ကိုတည်းကလမ်းတိုင်ပါတယ်ဒါပေမဲ့အဲ့ဒီအလူရှင်ကိုရတဲ့ဆရာတော်နဲ့ပြန်ပြီးဆွေးနွေးပြီးတော့တိကျပြီးရင်ဥစဉ်ကိုအကြောင်းကြားပါဆိုတော့သူတို့အကြောင်းမကြားတော့ပါအဲ့တော့နောက်ကြဘလို့လဲအချင်းနေပါဖြစ်လဲဆိုတော့ဖုံဖုံဖြိုးနေပြီတဲ့အဲ့ဆိုဘာကြောင့်အဲ့တော့ဦးစင်းကိုဆက်အကြောင်းပြလဲသူတို့ကတာနာမြေမဟုတ်တဲ့နေရာမှာခွင့်ပြုချက်မရပဲဆောက်ထားတာလို့ပြောလို့ဖြစ်တယ်လို့အဲ့ဒီသိန်းတရာလူတဲ့ဒကမာလေးရွှေပြူမြန်နန်းຫນွယ်ကဦးစင်းစီကိုပုံနေဖို့လို့ဦးစင်းကိုယ်တိုင်လဲလိုအပ်တယ်ဆိုသွားချင်ပါတယ်ကိုယ်နိုင်ငံထဲမှာတေချာတာတစ်ခုကတော့အခုတဲထားတဲ့ဒီဖျားရဲ့ပုံစံဟာဥစဉ်စီကိုပို့ထားတာကြီးအများကြီးပါထားပါတော့ဒါတွေကိုအားလုံးလည်းအများလည်းသိပြီးသားဖြစ်တဲ့အတွက်အဲ့ဒီဖျားရဲ့ပုံစံဟာခုနလိုအနေကစားတင်ခြင်းဒီအတွက်ဖျားအောင်ပွဲကျင်းမာခြင်းဘာမှမရှိသေးပါဘူးကိုကြိုက်တဲ့နေရာမှာကိုကြိုက်လို့တဲတယ်ဆိုရင်လဲအဲ့ကိုကြိုက်တဲ့နေရာမှာတဲတယ်ဆိုရင်လဲလုပ်ငန်းမပြီးဆုံးခင်မှာအရာရာပျက်စီးတတ်တဲ့သဘောရှိပါတယ်ပြီးဆုံးလို့ရအောင်ဝဲဆိုတာရှိပါတယ်အဲ့လိုအောင်ဝဲရှိပြီးသားတောင်ဖြစ်စည်းခံရတာတွေဟာအများကြီးပါနောက်ပြီးကြတော့နိုင်ငံတော်တိုးတက်ရေးနဲ့နိုင်ငံတော်နဲ့ဘာသာရေးမှာရှင်းလာရင်နိုင်ငံတော်ဘက်ကပဲအနိုင်ယူပါတယ်ဘာသာရေးဆိုတာနောင်ကျန်ဘာသာတရားပေါ်လဲလျောင်းတဲ့စိတ်ရှိပြီမဲ့လွဲချော်နေရင်ဆရာတော်ကြီးကိုယ်တိုင်ကနောက်ဆုတ်ပေးပါတယ်အခုလဲအဲ့လိုဆရာတော်ကြီးကိုယ်တိုင်ကခွင့်ပြုမိတ်ရလို့ဖြစ်တယ်လို့ဥစဉ်မြင်မိပါတယ်ဒါဥစဉ်အနေနဲ့ယောသာပြောတာပါအဲ့လိုခွင့်ပြုမိတ်မရပဲဖြတ်ပြီးဆိုရင်လဲတက်ဆိုင်ရာကဘုရားဘာသာကြီးကဆန္ဒပြခြင်းပြန်လဲတောင်းဆိုခြင်းနဲ့အများကြီးလုပ်လို့ရတယ်နောက်ပြီးကြတော့ခွင့်ပြုခြင်းကိုလဲဒီဖျားကိုဖြိုမယ်ဆိုရင်အလူရှင်နေရဲ့မေတ္တာကိုထောက်ထားပါမယ်အဲ့နာမှာအဲ့လိုဖျားမျိုးပြန်တယ်ပါမယ်အဲ့လမ်းလုတဲ့အချိန်မှာတောင်းဆိုလို့ရပါတယ်ဥစဉ်တို့အခုဆယ်တွေတဲတယ်ဆောက်တယ်ဆိုရင်အဲ့ဆယ်ဒီရှိခဲ့တဲ့နေရာတွေကဖျားတွေဈေးကြီးတို့အပြင်မှာပြန်တယ်ပြီးကြပါတယ်
ไอ้นาณัตติตูรกองนี่ไม่ใจมาซู้ลุเตะพี่ดาพยาฤตองดีเสรีดีสอดแต่คามาผู่เพ็ดขันยาดับบาเรไอ้โลไม่ผู่ไม่เพ็ดเพเนี่ยยีมยุบตั้วบิสูยินแลไอ้เราไทตันเนี่ยกุโดอีเนี่ยคุณน่ะเซตองกันนี่အခုနာဆောက်လို့ရတောင်းကနေပြန်လဲလုတ်ပေးပါလေအခုတော့လမ်းဖောက်တာကသူတို့ရဲ့ကျူးကျော်မြေလိုဖြစ်နေပြီသာနာမြေမဖြစ်ပဲခွင့်ပြုမိတ်မယူပဲဒါဥစဉ်အမြင်ပြောတာပါအဲ့ဒါကိုလမ်းကပို့ပြီးဖြောင်းအောင်ပတ်ဖောင်းရင်လည်းမရောက်လားရမှာပေါ့ဒါပေမဲ့သူတို့ပတ်မဖောက်လောက်အောင်ကိုဟိုဘက်ကအားနေနေလို့ဒါကိုဖြတ်ပြီးတော့တဲတဲ့ဖောက်မယ်ဆိုတာသူတို့အားပြိုင်မှုဆောက်လိုက်တဲ့ဆရာတော်ကြီးရဲ့အလူရှင်နေရဲ့အားပြိုင်မှုရှိပါလိမ့်မယ်။ဒါကြောင့်ဖြိုတဲ့နေရာမှာတေးကြတာတခုကတော့အနေကစားမတင်ရသေးဘူး။ဖျားရုပ်တော်မပီပြင်းသေးဘူး။ကိုဟာကိုတဲချင်တာကြီးတဲပြီးတော့နေရာတကာမှာရှောက်တဲထားပြီးဖြိုဖျက်ခံရတဲ့ဆိုပြီးဗုဒ္ဓဘာသာအချင်းချင်းရံပွားတဲ့အဖြစ်မျိုးလဲမဖြစ်ချင်လို့ဥစဉ်ဘုရားကိုရင်ဆရာတော်ဝင်မပြောတာပါ။ခုနလိုလှုပ်ဆောင်မှုတိုင်းမှာသူ့ဆိုင်ရာဆိုင်ရာပြဿနာတွေအခြေခံနေရှိပါတယ်။အော်အရှင်မြတ်ဘလို့မြင်လဲလို့ပြောရင်တိုင်းပြည်တိုးတက်ရေးအတွက်တစ်ခါတစ်ခါမှခြာနှင်းခံရတဲ့ဘဝတွေအများကြီးပါအသက်တွေပေးဆပ်ရတာတွေအများကြီးပါဘာသာတရားလောက်ကိုမပြောပါနဲ့လူရဲ့အသက်တောင်ပေးဆပ်ပြီးတော့တိုင်းပြည်အတွက်ကြိုးစားနေကြရသေးရင်ဒကာကြီးဥက္ကဋ္ဌကြီးကိုဦးစင်းဒီနေရာကတောင်းပန်ခြင်းပါတဲ့ဥက္ကဋ္ဌကြီးဦးစင်းတို့မိုးကုတ်သာသနာမှာမဟုတ်ဆရာတော်ဖျားကြီးရဲ့ဒီတချင်းအဖြစ်လောက်ခံရခြင်းဟာအဲ့ဒီခွင့်ပြုခြင်းကိုဦးဇင်းတို့တက်ဆိုင်ရာမဟုတ်ဆရာတော်ဖျားများဓမ္မမဟုတ်မဟုတ်အဖွဲ့ချုပ်ရဲ့အကြီးအကဲများကခွင့်ပြုပေးပါသလားလို့ဒီနေရာကနေပြီးတော့အကောင့်လေးမြင်လိုက်လို့ဦးဇင်းမေးလို့ပါတယ်အခွင့်သာရင်ဒါဟိုအဲတခုခုကနေပြီးတော့အကြောင်းကြားပြီးတော့အဲဘလို့လေဂီတာအစီယုံဓမ္မမုတ်ရုပ်ရှင်အစီယုံကနေပြီးတော့ဒီလိုလှုပ်ချင်းဟာမဟုတ်ဆရာတော်ဖျားကြီးရဲ့ဂုံသိန်းကိုညှွမ်းနှမ်းစေတယ်လို့မြင်တဲ့အတွက်အဲ့ဒါကိုစာထွက်ပြီးတော့တောင်းဆိုစေချင်ပါတယ်ဥက္ကဋ္ဌကြီးနဲ့ယင်းဤလို့ဥက္ကဋ္ဌကြီးများလာကြည့်တဲ့အခါမှာဒါလေးကိုတက်ဆိုင်ရာခေါင်းဆောင်များကပါဏာကိုချစ်မြတ်လို့ရဲ့အကြီးအကဲများကတရားစွဲဖို့အရေးယူဖို့ပြောတာမဟုတ်ပါဘူးမိမိရဲ့ဂုံသိန်းခါအတွက်ခုနလိုပေါ့တန်ဝင်းလိုအယူကိုခွေးနဲ့ကြီးကိုစွန့်လွတ်ထားလို့ရပြီမဲ့တရားကိုတေးဆိုအဖေကိုတားဆဲရရဆက်ဆက်တာနာဖြတ်နေတဲ့ဒူရီထဲမှာဒါနဲ့ပတ်သက်လို့ဝိုင်းဝန်းပြီးတော့တက်ဆိုင်ရာဆရာတော်ဘုရားများဦးစင်းကတော့တက်နိုင်တဲ့လောက်ပြောလိုက်တာဟာအာကူရှာတာပါဦးစင်းပြောလိုက်လို့သူတို့ဘက်ကတောင်းပန်လာမယ်ဆိုရင်လည်းအကျိုးများနိုင်တယ်လို့တာနာတော်မှာအဲ့လိုလှုပ်လိုက်ခြင်းဟာရှာပြဲအာပြဲနဲ့အတန်ပြဲကြီးနဲ့တကယ်ကိုဟိုတေပုံမှာပဲကြည်ကြည်အဲနူညံ့တဲ့အတန်ဓမ္မရဲ့အေးမြတဲ့ဟန်မပါပဲတကယ်ကိုပြဲပြဲလန်လန်ဆူသွားတာဟာဂုံလည်းမထောက်အသက်ရွယ်လည်းမထောက်ဓမ္မစီးဖောက်ပြီးတော့မုဘုဆရာတော်ဖျားကြီးပေါ်မှာစော်ကားမောက်မှာခုနလိုတီးစီအဖြစ်သွားအောင်ဒါတော့ယန္နာအရှင်မြတ်ကိုပုတ်ခတ်တယ်လို့မြင်မိလို့ပါဒါဒီနေရာကနေပြီးတော့အဲအကြီးကဲတွေရဲ့ပုံစံကိုမြင်လိုက်လို့တင်ပြတာပါကောင်းပါပြီအဲဦးစင်းနေနဲ့ဒီကနေ့ညနောက်ဆုံးပြောရမယ့်အချက်တစ်ခုကတော့ခုနတို့ပုတ်ကိုရေးလို့ဒါဒါထိုင်းနိုင်ငံမှာဖြစ်သွားတာပါအဲတော့ဘာမှမလုပ်ဘူးအဲ့ဘုန်းကြီးဘုန်းကြီးရဲ့အခန်းကိုဝင်လာပါဒါမျိုးတွေဥစုံနိုင်ငံမှာအများကြီးပါကိုကြီးအဲ့မှာမိမတယောက်ကပုံနေတယ်ယဟန်နဲ့မိမနဲ့ဖြစ်တဲ့ပြဿနာပါမြမမှုမောထိုင်းမှုပါအဲ့လိုသူတို့ပါနာရေးလည်းအကြောင်းမကြဘူးရဲလည်းအကြောင်းမကြဘူးအဲ့လိုလုံးလို့ရပါတယ်ဒါဒီထဲမှာတော့ရဲတွေပါပါတယ်အဲ့မှာမိမတယောက်တွေ့ပါပြီเออเอามาเดี๋ยวไปเอาไปเอามาก็จะไปมานั่งเดี๋ยวต้องอย่าพึ่งเอามาไม่เอานะไม่กูนั่งกูนั่งข้างเนี่ยมานั่งรวมกันตรงนี้นะนั่งรวมกัน
ล้วครับทำไมเอาหลักการมาดูดิหลวงพี่มีไหมเอามาดูเอานั่งดีๆนั่งดีๆตั้งบัตรรถไม่ถูกต้องเลยเอามาดูเอาดูเอาหลักฐานมาเอาหลวงพี่มาดูเอาหลักฐานโอเคเข้ามาดิกูเอาตัวเองถ้าไทยมาจ้าวาบีโซดลูอุเซนนี่แหละจ้ามันตีบาเลยมั้ยอุเซนโปไล่ได้เฉยมาฮะไทยနိုင်ငံရဲ့ဗုဒ္ဓဘာသာဟာอุเซนတို့မြန်မာနိုင်ငံထေရဝါဒရဲ့ခြေပြားတောင်မရှိဘူးဒါပေမဲ့ကိုးကွယ်မှုနဲ့ကြီးညိုမှုဟာไทยနိုင်ငံတဘောတွေ့လန့်အမျိုးသမီးတယောက်ကလက်အုပ်ချပြီးတန်းဒူးထောက်လာဒါไทยနိုင်ငံရဲ့ဗုဒ္ဓဘာသာပေါ်မှာသမရိခတ်ဆိုတာနဲ့အတူတန်ငါကိုမြင်အလောက်ကြီးညိုတတ်တဲ့နိုင်ငံမှာဗုဒ္ဓဘာသာမြန်မာနိုင်ငံရဲ့တန်ငါအင်အားကထိုင်းနိုင်ငံရဲ့လူမျိုးရှိတာတန်80တန်60အကျော်ဒါမှတော့ဒါမဲ့သူတို့ဗုဒ္ဓဘာသာတသိန်းနှစ်သိန်းတောင်မရှိဘူးခွန်ကြီးမြန်မာနိုင်ငံမှာ3သိန်း4သိန်းရှိတယ်ဗုဒ္ဓဘာသာအနေနဲ့တန်90လောက်ရှိပြီမဲ့အလွန်အားကောင်းတဲ့မြန်မာနိုင်ငံထဲမှာဥစဉ်တို့တန်ငါတွေဖောက်ပြန်နေတာဖျားအရေးချုံးကြီးလှုပ်ရှားနေတာဟိုးနေဆက်တွေမှာအများကြီးရွာတွေမြို့တွေမှာတည်ကျင်ရင်ယထာဂိတ်ကားဂိတ်ဈေးတွေတွားကြည့်အဲ့လူတွေကိုနောက်ကလိုက်ဖမ်းပေးကြတယ်မရလဲရှိတတ်တယ်ပေးကျွေးနေတဲ့နှမအမေလည်းရှိတယ်ဥစဉ်ကကိုယ်တိုင်လှုပ်ခဲ့တဲ့သူမလို့တိလို့အခုလို့ဖမ်းတာကိုတကယ်သဘောကျတယ်ဆိုတာရဲစခန်းလည်းသွားထောက်ခံတာတောင်းစီရမလို့။တာနိုင်ဝင်ကြီးထားလည်းအကြောင်းကြားစီရမလို့။ညနေတန်ခါနာကဖွဲ့လည်းအကြောင်းမကြားဘူး။ပြည်သူချစ်တဲ့စိတ်တာနာချစ်တဲ့စိတ်နဲ့ရုံမာနေတဲ့တန်ခါတွေဟာတာနာတော်ပေါ်မှာမှားရွေးနေတော့အမှန်တကယ်သိရင်အဲ့လိုစောင့်ရှောက်ရေးအဖွဲ့တွေလူပါတယ်။ခုနလိုရဲတွေပါလာရင်တော့အကောင်ဆုံးပေါ့။တဆိုင်ရအဖွဲစည်းတွေပိုင်းအရေးကြီးတာလက်လွန်ခြေလွန်မလုပ်ဖို့ကို့ဒေါသနဲ့မလုပ်ဖဲနဲ့ဥပဒေအရမြန်မာနိုင်ငံမှာ295ကကြီးလို့ရှိတယ်အများကြီးပါဝင်ဖမ်းရင်အများကြီးပါခုနကလို့နာမည်ကြီးသွားတဲ့ဟိုဆရာတော်ကြီးတွေဟလားဒေါက်တာဖွဲ့ရတဲ့သူတွေဟလားထေရဝါဒတက္ကသိုလ်ကဆိုပြီးတော့ပုတ်လို့ပေါ်လာလို့ဟုတ်လို့ကျော်လာလို့ဖြစ်လာတဲ့ပြဿနာတွေဟာပုတ်ခတ်ချင်တာလည်းဖြစ်နိုင်တယ်လို့တေချာစီစစ်ရမှာပါအဲ့လိုစီစစ်ဖို့အတွက်အခုလိုဝင်ဖမ်းလိုက်တဲ့အခါမှာဒီမိမတယောက်နဲ့ဘလို့ကင်းမာတယ်ပြောပြောတက်ဆိုင်ရတန်ခါအဖွဲ့စည်းကအရေးယူလို့ရပါတယ်ပါရာဇီကနဲ့ချဖို့လို့မပြောလို့ပါဘူးအရေးကြီးတာကတန်ခါအရေးချုံးပြီးတာနာကိုဖျက်ဆီးနေတဲ့သူတွေကိုတော့ကာကွယ်ဖို့အရေးကြီးလိုအပ်ပါတယ်လို့ထိုင်းနိုင်ငံကအဖြစ်ကိုကြီးပြီးတော့ဦးဇင်းတို့ကိုမြန်မာနိုင်ငံကိုဘလို့စောင့်ရှောက်မလဲလူပဲမလေးရှားနိုင်ငံကိုကြည့်ပြီးတော့ဘာသာကြားတွေကသူတို့ဘာသာကိုဘယ်လိုကာကွယ်လဲဦးစင်းဒီကနေ့တင်ပြတာအများကြီးပါအနေကသာမတင်ရသေးရင်ဖျားပုံစင်းနုတွေဇေရတွေလှုပ်ချင်လှုပ်လို့မဖြစ်သေးဘူးဆိုတဲ့သဘောလားဗျဒါဆိုရင်နဲ့ဖျားပုံနဲ့ဓာတ်တော်တွေဟိုတဲ့ဆိုညှိုးနှံစေမှုနဲ့တရားဆွဲရမှာလားအနေကသာမတင်ရသေးဘူးလေလို့စင်ကြီးပေးရမလားဖျားတဲ့အခုလိုင်းပေါ်မှာအငင်းပွားနေလို့ဖြည့်ရှင်းမှာခုနပြောသလိုပေါ့နော်ဦးစင်းအနေနဲ့လိုအပ်ရင်အသက်တောင်ပေးပြီးတော့တိုင်းပြည်အတွက်အလုံးလုံးကြာသလိုဘာသာတရားဟာအရေးကြီးတာအမှန်ပါပဲတန်ဖိုးရှိတဲ့ခေါင်းဆောင်တွေဟာဘာသာတရားကိုဦးစားပေးပါတယ်ဒီနေရာမှာဒီဖျားကိုဖျက်ပြီးတော့ကိုယ့်ရဲ့ခေါင်းဆောင်မှုနာမည်ပြက်အောင်လုပ်တယ်လို့ဦးစင်းတော့မမြင်မိဘူးဘာကြောင့်လဲဆိုတော့အဲ့ဒီခုနကဖျားတယ်မယ်ကြောင်းဆောင်မယ်ဆေးမယုံစောက်ထိုးနောင်သုံးချက်မပိုင်ဆိုရင်အဲ့လိုပဲအဲ့ဒါအတွက်ကိုခိုင်မြဲအောင်ဖြတ်ဖို့ခက်တဲ့အတွက်ကိုယ့်ဘက်ကခိုင်မြဲအောင်လုပ်ဖို့လိုပါတယ်ကိုယ့်ရဲ့လှုပ်ဆောင်ချက်ကအားနည်းနေလို့အဖြစ်ခံရကြမှငိုကြီးချက်မှနဲ့ပြည်သူအားကိုဗုဒ္ဓဘာသာဝင်အားကိုရင်လည်းမှားပါတယ်အခုလို့အဖြစ်ခံရသူရဲ့ဖြတ်တဲ့သူရဲ့နှစ်ဦးကြားမှာမကျေနပ်ဖက်နဲ့ဖြတ်လို့လည်းမရတယ်လို့ဖြတ်ပြီဆိုရင်လည်းအခုလို့မှတ်တမ်းတင်တိုင်ကြားလို့အဲ့ဒီကိစ္စဆက်လက်အရေးယူရမှာလေသက်ဆိုင်ရာတို့ရဲ့တောင်းပန်မှာဦးစင်းတို့အနေနဲ့ကအကြံပေးခြင်းဆွေးနွေးခြင်းနဲ့စောင့်ရှောက်ခြင်းသာတတ်နိုင်ပါတယ်ဦးစင်းတို့မှာလက်ထက်မှာဥပဒေလည်းမရှိသလိုဦးစင်းတို့မှာစေနာနဲ့ပညာပဲရှိပါတယ်ဦးစင်းတို့ပဲအကြံပေးတာစောင့်ရှောက်တာပဲလုပ်နိုင်ပါတယ်မတော်မတရားဆိုတာဟာ
ဥပဒေနဲ့လူသားရဲ့ကြားထဲမှာစစ်မှန်တဲ့နှလုံးသားနဲ့တာနာကိုချစ်မြတ်နိုးတဲ့ပုံကိုယ်တွေအကြောင်းတရားတွေပါအခုလဲမဟုတ်ဆရာတော်ဖျားကြီးရဲ့မူလဟိုမူလဟိုရှစ်ွယ်လင်္ကာကိုဖျက်ဆီးတာကြတော့မှန်တယ်ဖျားဖြူတာမှားတယ်လို့ပြောမလားဒါမျိုးတွေကိုအကုန်လုံးသုံးသပ်ကြည့်ပါဆုံးဖြတ်ကြည့်ပါတက်ဆိုင်ရာအခုဘုန်းကြီးအက္ခဓမ္မအဖွဲ့ခွဲ940မဟုတ်အဖွဲ့ချုပ်ရဲ့ဂုံကိုတလေးတစားတင်ပြပြီးတော့အခုလို့ဖြစ်စဉ်ကိုအများပြောလို့ဦးစင်ပြောတာပါနှုတ်မမဆိုရင်မပြောချင်ပါဘူး तू မိုက်လို့ तू ခံ तू ကံအတိုင်းပဲဆိုတော့ရှင်းဆရာတော်ကြီးရဲ့အမိန့်အတိုင်းဦးစင်ငြိမ်ဖို့အသင့်ပါဒါပေမဲ့ဩငါတို့လက်ထက်မှာဒီလိုထားခဲ့လေချင်းရဲ့လို့အက္ခဓမ္မမနေနိုင်လို့အဲ့လိုခုနကဖြက်စီးနေတဲ့သူတွေကိုတတ်နိုင်သမျှတပင်တပင်ကြီးလောက်ရှိနေလို့ရှိရင်လေဥစဉ်ရတော့အမိုက်လဲနိုင်သမျှလဲသွားတဲ့သဘောပါအဲ့တိရွက်ဒီလဲကျွေနေအောင်မှာပါဒီပင်စီကြီးအတွက်မကောင်းတဲ့အမိုက်ဆိုတာဒီရှိနေသလိုအဲ့အမိုက်တွေဟာတိရွက်စိမ့်မှုတစ်ခါကအထောက်ပံ့တော့ဖြစ်ခဲ့အောင်မှာပါကောင်းပါပြီဓမ္မမိတ်ဆွေတွေနောက်ဆုံးပြောချင်တာကတော့ဒီဟာလေးနဲ့ပဲဥစဉ်တင်ပြပါမယ်တဏှာကြီးလဲခွဲကြော်ခဲ့ပါပြီဒါလေးကိုကြည့်လိုက်အောင်ဒါတော့ယဟန်နေမတ်တခုံနဲ့တပိတ်ကိုပကံလိုစားတဲ့သူရဲ့ယဟန်လိုတပိတ်စားတဲ့သူရဲ့ရေထာတာကကိုသားသမီးကိုဒုံလပဝစ်ပေးလိုက်ခြင်းဖြင့်အပေငရဲကိုအမြန်ရောက်စေနိုင်တဲ့ဖြက်လန်းနီးတစ်မျိုးတဲ့ဒါလေးကိုသိစေချင်ပါတယ်ဖတ်ကြည့်လို့ရပါတယ်ကိုသားသမီးတွေကိုဒုံလမဝစ်ပေးလိုက်ခြင်းဟာအပင်ငရဲကိုအမြန်ရောက်စေနိုင်တဲ့ဖြက်လန်းနည်းတစ်ခုပါပဲတဲ့ကုသိုလ်ရတဲ့ထင်းပြီးငွေကြေးကုန်ကြခံရင်သားသမီးတွေကိုငရဲမကြကြအောင်တွန်းချနေတဲ့အလုပ်တစ်ခုပါပဲတဲ့နည်းနည်းရှင်းပြပါမယ်တဲ့ပထမဆုံးကကျက်တစ်ခွက်လောက်ခုနှစ်ရက်အချိန်သူရတော့ဘယ်လိုလဲမသိဘူးကြက်တစ်ခွာလောက်နေပါခုနှစ်လောက်ဒုံလမရဟန်းဝတ္တာနဲ့နတ်ပြည်ရောက်တယ်လူရဟန်းဝတ်လိုက်ချင်းဟာတဲ့ပိဋကစာပေမှာလုံးဝမရှိပါဘူးတဲ့ဒီလိုခုနှစ်လောက်ခုနှစ်လောက်ဝတ်လိုက်ချင်းဖြင့်ကိုရင်ကျင့်ဝတ်119ပါရဟန်းကျင့်ဝတ်129ပါကိုလည်းသိမသွားပဲတိမသွားနိုင်ပါဘူးတဲ့သူတို့ရဲ့ခန္ဓာကိုယ်ရဲ့အဲ့ဒီသီလတွေအော်တိုရောက်သွားတာလည်းမဟုတ်ပါဘူးဒုတိယအဘတ်တင်ခြင်းအကြောင်း6ပါးထဲမှာအဆက်တာကိုမအဆက်ဘူးလို့ထင်ပြီးရှောင်တယ်မအပ်တာကိုအပ်တယ်လို့ထင်ပြီးရှောက်ထုတ်တယ်ဆိုတော့အချက်တစ်ခုပါပါတယ်တဲ့ပြောချင်တာကကိုရင်ဝစ်ပေးတဲ့သင်ဝင်ရမ်းခံပြီးတယ်ဆိုတာခန္ဓာတွေမမ်းမှုတ်လိုက်တာမဟုတ်ပါဘူးကရုံတင်တဏကုံတင်ငန်းဝဲဝဲလေးပြလိုက်တာနဲ့ရှင်ရဟန်းတစ်ပါးဖြစ်သွားတာမဟုတ်ပါဘူးသူနဲ့ဆိုင်တဲ့သီလကိုထိမ့်သိအကြောခံတိုက်တာပါတင်ငန်းကိုကြောတာမဟုတ်တလို့ရှင်ရဟန်းပုံစံကိုလည်းကြောတာမဟုတ်ပါဘူးဒုံသားဝဲလိုက်တဲ့ကိုသားသမီးဟာလည်းသီလကိုလည်းမသိသီလလည်းမရှိပဲတူတဲ့အသက်ကြီးတဲ့မိဘဘိုးဘွားတွေကြော့တာကိုခံလိုက်ရပြီမဲ့ရက်သေးရွာတွေကသူတွေဟိုဥစားစာဥစားပြားကိုလောင်းလူတာကိုလည်းအလူခံလိုက်မယ်ပြစ်စဝရကနာမစင်ညင်မဲ့တင်ငန်းဝစ်မယ်လူများလူထားတဲ့အကြောင်းမှနေမယ်နေစလို့နေမယ်လူများအတွက်အင်္ဂါဘုရားရှင်နဲ့မိမိတို့အကြောင်းကရေချိုးမယ်ထမတော်လေးဓာကြီးကိုဦးစင်အရှိဖတ်ပြနေရောလေအဓိကပြောချင်တာကတော့သူရိတ်ထတာတော်တော်ကောင်းပါတယ်အဲဒါလေးကိုဒီပုံလေးနဲ့ပါအဲဝင်ပြီးတော့ဖတ်လို့ရပါတယ်ပတ်စံရနေတဲ့အတွက်ဘုန်းကြီးတွေကလည်းရှင်းမပြမှာမဟုတ်ဘူးလို့သူရေးသွားသလိုအောက်ဆုံးပိုင်းမှာတော့ဖခင်ကသူများပစ္စည်းကိုနည်းနည်းလေးမှမခိုးပါနဲ့လို့ဆိုတာကိုတောင်းတမတ်
တမတ်ထက်တန်တဲ့ပစ္စည်းကိုခိုးခဲ့ရင်ပါဠိကမကြဘူးဆိုတဲ့ဝီနီလိုလိုလိုသလိုရဟန်းရုပ်တွေရဲ့စကားမျိုးတွေနဲ့နားမယောင်မိရင်တော့ပိုဆိုးဖို့သာရှိပါတယ်။ကြံမှာအရက်တော့တာမိမိကသားထိန်းမိမိကသာထိန်းသိမ်းနိုင်ရင်တဲ့သူရမေရိယသီလာတခုလဲကျုပ်ပြတ်မှာပါတဲ့ကုသိုလ်လဲရမယ်လို့ထင်ပြီးတော့ဘူးမသိဘာမသိနဲ့ကြံတွင်ဒုံလပဝတ်ခိုင်းလိုက်ရင်ရဟန်းငံရှင်မျိုးပွဲတွေဟာပေးလိုက်ရင်တော့အကုသို980ကရေ5000 3000 6000တိတိရသွားစေနိုင်တယ်ဆိုတာကိုတိထားဖို့မျှဝေလိုက်ပါတယ်ဆိုတော့ဟုတ်ပါတယ်ဦးဇင်းတို့မြန်မာနိုင်ငံမှာကျေးဇူးတင်ပါတယ်ရှယ်ပါဒါရှယ်လိုက်ခြင်းအတာနာကိုစောင့်ရှောက်ခြင်းလို့ညင်ရင်ရှယ်ပေါ့အဲကိုကြိုက်လို့အဲကိုနားထောင်တာဆိုသလိုဦးဇင်းတော့ပြောတင်တယ်ထင်လို့ပြောတာပါအခုလေအဲအခုလိုဦးဇင်းတို့အရင်တော့မင်းမော်ကုန်းတို့အဲဘုံကြီးတွေဝတ်တော့ခန္ဓာကိုယ်မှာတက်တူးတွေနဲ့ယဟန်တွေဝတ်ပြီးတော့အဲအနုပညာတွေဓာတ်ပုံရိုက်တာထွက်ခဲ့မှုပါလေဒါတွေကလည်းတကယ်လိုက်စားခဲ့တော့လေအဲသိရသလိုဦးဇင်းတို့မြန်မာနိုင်ငံမှာကယဟန်ခံရှင်ပြူလောက်ကြပါလေအဲ့တော့ယဟန်ခံရှင်ပြူလောက်ခါမှာအခုသူပြောသလိုပို့ပြီးတော့ကိုသားသမီးမှာယဟန်အပြစ်တွေသာနာအပြစ်တွေတင်သွားတတ်ပါလေ။ဒါကြောင့်မြတ်စွာဘုရားရှင်ကဒီသာနာတွေကိုဝင်မဲ့တန်ဃာတွေအတွက်ထိုက်တင်နဲ့အကြောင်းတရားတွေကိုတင်ကြားခဲ့သလိုဆရာတော်သမရိယလည်းတလတန်ဒီအ ਨੇ ဆုံး၁၀ရက်တန်ဒီရွတ်ဆိုဝါမဲ့ထံကနညညရွတ်အမာတွေတက်အမာဖြစ်သလိုကျောင်းတစ်ကျောင်းမှာနေရတဲ့လူရဲ့အလုတ်ရဟန်းအလုတ်ကျောင်းရဲ့ဝေယဝိဆာတွေကိုကြိုတင်ပြီးတော့တင်ပြရပါတယ်။ဘာကြောင့်လဲဆိုတော့ရဟန်းဝိတ္တဖုတ်တဲ့ညစ်မှာစိုးလို့ဒါတာနာမှာအရေးကြီးပါတယ်။ကျွဲနာမှာစောင်းတီးရင်ကျွဲကထားကန်ကမဲညံမဲ့သူပြောပြလို့ရမည်မဟုတ်ပါဗျာတဲ့။မှန်ပါတယ်။ဒါပေမဲ့လည်းတကားတော်ရေမပြောဘူး။အဲဒီတိုင်းသာအဲသာလို့နေမယ်ဆိုအနေသာလို့အတာနေရင်နဲ့တာနာညှို့မဆို့လို့ဘုရားကိုကြီးအကဓမ္မအမုန်းခံအပြောခံပုဂ္ဂိုလ်ကြီးတိုက်ခိုက်တာမဟုတ်ပဲအဲဓမ္မကိုရှင်းရန်တင်အမားအမှန်ဉာဏ်နဲ့မြင်မှုဥစဉ်ကတင်ပြပြီးတာပါခုနကလိုနိုင်ငံကျော်အစိုးရကြီးကိုတိုက်ခိုက်ခြင်းရလဲမုန်းလို့မဟုတ်တယ်လို့သူ့ရဲ့လောက်ရကတာနာအတွက်မိုးကုတ်ဆရာတော်ဖျားကြီးအတွက်ဥစဉ်ပြောခြင်းဟာမိုးကုတ်ဆရာတော်ဖျားကြီးကိုပူဇော်ရာရောက်တယ်လို့ဦးဇင်းမိုးကုတ်တာနာအတွက်တာဝန်တစ်ခုကြည်လိုက်ခြင်းလို့ပါ။အာအရှင်ဖျားတဲ့အရေးကြီးတဲ့တန်ခါခေါင်းဆောင်တွေမိုးကုတ်မှာမဟာနာကတွေအကြီးအကဲတွေအဖွဲ့အစည်းခေါင်းဆောင်တွေရှိပါတယ်။သူတို့လည်းထိုက်တဲ့နာကိုဦးဇင်းတို့ရဲ့ပိုလှုပ်နိုင်တာပေါ့။ဦးဇင်းတို့ကအခွန်တစ်ထောင်ပြောတာနဲ့သူတို့တခွန်လှုပ်တာနဲ့ဘယ်တူလိမ့်မလို့။ဒါပေမဲ့အေးသူတို့တခွန်လှုပ်လို့လှုပ်ပါသေးဆိုစောင့်နေရမှာတဲ့ကိုပြောလိုက်တဲ့အခွန်တစ်ထောင်ပဲပြောပါတခွန်ပဲပြောပြောအကြောင်းအကျိုးညီညွတ်ရင်တော့တာနာရောအတွက်အုတ်တစ်ချက်သဲတွင်နိဗ္ဗာန်တရားအတွက်အုတ်တစ်ချက်သဲတွင်တစ္ဆာတရားအတွက်အုတ်တစ်ချက်သဲတွင်ညုံမုံတမြုံမြအထောက်ပံ့ရရင်ကျေးဇူးတင်ပါတယ်လို့တင်ပြရင်ဦးဇင်းဗုဒ္ဓဂုဏ်ကြီးဆရာတော်ရဲ့ဟောကြားချက်ကိုဒီနေရာနဲ့နားကျင်ပါပြီအားလုံးသောဓမ္မမိတ်ဆွေတွေကိုလည်းအဲဦးဇင်းတို့အခု9နာရီရဆိုင်တာ7နာရီ33ဆိုတော့အဲ9နာရီလဲ3မိနစ်လောက်နောက်ကြတော့10နာရီခွဲလောက်ဦးစင်းတင်ပြလိုက်ပါတယ်ဒီကနေ့တင်ပြတဲ့အနှစ်ချုပ်ကိုပြန်ပြီးတော့သုံးသပ်ရရင်နောက်ပြန်ပြီးတော့သုံးသပ်ရရင်တော့ယဟန်ပြုခြင်းရှင်ပြုခြင်းစတဲ့တာနာအမွေခံခြင်းဟာစနစ်တကျလုံးတင်ပါလေပဆက်ရှိလို့ဘုန်းကြီးကျောင်းကိုနိုင်လို့ယဟန်ခန္ဓာမှုပဲခဏယဟန်ဘဝရဲ့တန်ဖိုးကိုသိအောင်တန်ဖိုးထားပြီးတော့အရေးကြီးဂ
ကြိုးစားတန်တရားလွတ်ဖို့အနိစ္စဒုက္ခအနတ္တလက္ခဏာသိဖို့ယဟန်ဘွားရဲ့အရာသာလေးသိဖို့တကယ်တန်ဖိုးထားဖို့လိုပါတယ်လို့ပြောရမှာဖြစ်ပါတယ်။နောက်နံပါတ်1ကတော့ဒီကနေ့ဖျားဖြတ်တာနဲ့ပတ်သက်လို့လှုပ်တင်တာနဲ့လှုပ်တဲ့နေရာမှာသက်ဆိုင်ရာနှစ်ဖက်ရဲ့ညီညွတ်မှုမျှတမှုလိုပါတယ်။ဆေးမီရင်စုပ်ထိုးအိမ်တော်မှုဖျားတယ်ဆိုအရေးကြီးတဲ့အချက်လက်တွေကိုခိုင်ခိုင်မာမာတည်ဆောက်ဖို့လိုပါတယ်။ခိုင်မာမှုမရှိလို့အဲ့ပြဿနာကိုပြန်လည်ဖြေရှင်းရင်သူ့ရှုံးငါအနိုင်တဲ့နိုင်ငံတော်နဲ့ရှင်းလာရင်တော့အားလုံးကတော့မလွယ်ပါဘူးအသက်ပေးပြီးတော့လိုအပ်ရင်အသုံးချကြသလိုဒီအတွက်ဖျားဖြက်ခံရတာကိုဗုဒ္ဓဘာသာတန်ဃာကြီးအကုန်လုံးနားမလားလို့ပြောရင်ဆရာတော်ကြီးကပိုးသိပါတယ်ခုနကလိုတက်ဆိုင်ရာတန်ဃာအဖွဲ့စည်းအစင်းစင်းကခွင့်ပြုမိတ်ရလိမ့်မယ်လို့ဖြိုခွင့်ရလိမ့်မယ်လို့ထင်ပါတယ်။နောက်ပြီးကြတော့တိုင်းပြည်တိုးတက်ဖို့လန္ဒရာဆောက်တဲ့နေရာမှာခုနကလူကျင်းတ်လို့ရှိရင်နောက်အခုတည်တဲ့ဖျားသိန်း900ကွင်သူတို့ကသိန်း9000အကုန်ပြန်ပြီးတော့ဓာတ်တဲ့ကြီးတဲ့ဖျားကြီးဆောက်ပေးနိုင်ပါတယ်။အဲ့လိုညှိနှိုင်းမှုရှိဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုတော့အရေးကြီးတာကလိုအပ်ရင်လမ်းဖောက်အကောင်းဆုံးသောတာနာပြုတဲ့အတွက်အဲ့ဒီဆောက်တာတဲ့နဆကြီးလို့လည်းရလို့ဇာတူလည်းပြန်ပြီးတော့လှူနိုင်ပါတယ်အရေးကြီးတာကကျင်နှက်ဖို့လိုပါတယ်ကျင်နှက်လို့ဖြစ်တယ်လို့ကျင်နှက်လို့လမ်းဖောက်ကြတယ်လို့ပဲမြင်မိတဲ့အတွက်ဦးစင်းအဲ့ဒါနဲ့ပတ်တယ်လို့ဝင်းအထုမပြောလို့ပါဘူးနောက်တစ်ချက်ကတော့ဦးစင်းတို့ထေရဝါဒဗုဒ္ဓတက္ကသိုလ်ကဒေါက်တာဆရာတော်ဦးဝစီရကိုအချာပုတ်ခတ်တဲ့ဓမ္မမျိုးမဟုတ်ပဲတင်ပြတဲ့ပုံစံဟာဘုရားဘာသာကိုညှို့နှွမ်းအောင်ဒီကျော်ကြီးပိုင်ကျူကြီးကျော်ကြီးဆိုတဲ့တကားလေးကအမြဲတမ်းလုံနေတယ်လို့ဖြစ်ပြီးမဲ့ဥစဉ်ကတော့လှုပ်ဆောင်ချက်ပေါ်မှာတဲ့ပုတ်ခတ်တဲ့လေတံတွေတော့ထိမ့်နေတယ်ဥစဉ်တို့ရန်နေမပြောရတာဟာလူတွေဝင်းပြီးထိမ့်တာတွေကိုလည်းကျင်နှက်တင်တာတွေရှိတယ်လို့ဥစဉ်နဲ့တက်တည်တဲ့ဆရာတော်တမတော်တွေကဝိုင်းဝန်းပြီးတော့ပါဝင်ညမယ်တက်ဆိုင်ရာအဖွဲ့အစည်းတွေနဲ့တက်ဆိုင်ရာခေါင်းဆောင်တွေရဲ့တာဝန်အနေနဲ့လက်ထောက်ချတကားပေါက်ဖွင့်ပြတယ်လို့လည်းဦးစင်းကမြင်လို့မငင်းလို့ပါဘူးသို့တော့စော်ကားတဲ့ပုံစံမျိုးနဲ့သွားမယ်ဆိုရင်တော့ကိုပြုတ်ရက်ကံကိုခံရမှာပါလို့ဒီလိုပဲဆရာတော်ဦးဝစီရဟာလူထွက်တဲ့မထွက်တဲ့ဟုတ်မဟုတ်ဝိနည်းဆရာအဖွဲ့တွေကစုံစမ်းဆုံးဖြတ်မှာဖြစ်တယ်လို့ခုနလိုအဲအတူနေတော့တော့အတန်မကြောက်ဘူး၄ရောက်တောင်မျှစားပြီးတော့အခုကြမှငါမဝသူမဝငါမရသူမရလို့ဟိုလူတိုင်းဒီလူတိုင်းလှုပ်တတ်တဲ့ဘိက္ခုတင်မင်းဒါနစင်ဝိထုနဲ့ကာမငွေကြီးနဲ့မိမဟာယဟန်တို့အတွက်သတိအပ်တင်းနဲ့သတိထားတဲ့အကြောင်းတရားကိုဆရာတော်သမတော်များကလည်းသတိထားပေးပြဖို့လိုသလိုအသက်ကြီးကမှပျက်စီးတဲ့အကြောင်းတရားတွေလည်းရှိပါတယ်လို့တကယ်လဲတာနာမှာဒီလိုပဲဟိုအသက်ကြီးမှမှားယွင်းပြီးတော့ထွက်တာတွေဟာဝိပဿနာနဲ့လည်းမဆိုင်သလိုကိလေသာတဏှာနှောင့်ရင်တော့ထေကြီးဝါကြီးလည်းလူထွက်တာပါပဲဒါတွေကတာနာသမိုင်းမှာအများကြီးရှိသလိုဥစဉ်တို့မျက်မြင်ကိုတွေ့နေပါဒါကြောင့်ဦးစင်းအနေနဲ့တော့ကိုပြုတဲ့ကံကိုခံမှာဖြစ်တယ်လို့ကိုကိုယ်တိုင်ရဲရဲရင်စုပ်သိရင်စုပ်တက်သိရင်တက်အရေးကြီးတာကတာနာဖြစ်မဖြစ်အောင်ရယ်တန်ရာပြတ်ဖို့ရယ်ဆောင်ရွက်သူရဲ့အကြောင်းတရားပါပဲလို့ဦးစင်းမြင်မိပါတယ်ဒီလိုပဲဦးစင်းတို့မြန်မာနိုင်ငံမှာကိုယ်နိုင်ငံကိုယ်ဘာသာကိုကာကွယ်ဖို့မလေးရှားနိုင်ငံမှာဖြစ်သွားတဲ့မြန်မာလူမျိုး၄ယောက်ကိုဖမ်းလိုက်တယ်လို့ဒါသူတို့ဘာသာသူတို့စောင်းလျှောက်တဲ့အနေနဲ့ဥစဉ်တို့နိုင်ငံမှာတော့ဥစဉ်တို့နိုင်ငံအကြီးအကဲတွေကအဲ့လိုကိုယ့်ဘာသာကိုစောင်းလျှောက်ဖို့လိုအပ်တယ်လုပ်ပေးကြပါဒီလိုပဲတာဝန်သိဗုဒ္ဓဘာသာဝင်မှန်သမျှဒါမျိုးဝင်ရောက်တာဝန်ယူနိုင်အောင်ကြိုးစားပြီးပါအခုလိုဘာသာကြားတွေကဝင်ရောက်စော်ကားတာဒီနောက်ဆုံးရဲစခန်းတောင်အစိုးလံပြဝ
ဝင်းဆဲနေတာဒီယူသလိုကြောင်သလိုနဲ့စော်ကားနေတာတွေဟာထိုက်တဲ့နဲ့အပြစ်ပေးရမှာတွေကိုထိုက်တဲ့နဲ့အပြစ်မပေးခဲ့လို့အချက်တွေကွဲပြီးတော့ပြည်တယ်ရေးဝန်ကြီးဌာနလဲနာမည်ပြက်ခဲ့ဘူးသလိုဒါမဖြစ်တဲ့နဲ့ခုံတင်းပြီးတော့ဘာသာကြားတွေစော်ကားမှုတွေဦးစင်းတို့ပြည်သူတိုင်းမှာတာဝန်ခံတိုင်းမှာအကြီးအကဲတိုင်းမှာတာဝန်ရှိပါတယ်ဒါကိုဦးစင်းကတော့ခုနမြန်မာနိုင်ငံသား၄ဦးအကြောင်းပြုပြီးတော့ပြောပြတာပါအဲ့နေရာမှာလဲရွှေပြောင်းလုပ်သားတွေဖြစ်တဲ့တိုင်းပြည်စင်းရဲလို့နိုင်ငံညမှာအိမ်ရောင်ဝိုင်းရောင်ကြောင်းရောင်တွားခဲ့ပြီးဟိုမှာခွေးဖြစ်ဟိုမှာတင်ရမယ်သူများနိုင်ငံမှာရွှေပြောင်းလုပ်သားကချက်ဖစိတ်နဲ့တွားပြီးရန်ရှာနေမယ်ဆိုရင်လဲမဖြစ်ပါဘူးအနေခံရမှာကြောက်ရင်အနေမခံရမှာအောင်နေရမှာဖြစ်သလိုခုနလိုဘာသာရေးပုတ်ခတ်မှုနဲ့အခြားဘာသာရှိတဲ့နိုင်ငံမှာတွားစော်ကားရင်တော့ပြဿနာတက်မှာပဲအတံမထွက်ဖ ೇನೆ ပြေးသွားနိုင်ပါတယ်ဒါကြောင့်ချက်ဖစိတ်နဲ့ချက်မစိတ်နည်းနည်းလေးအတံထွက်ရင်တော့လောက်လေးနဲ့ထုခမ်းသလိုသတိထားဖို့မြန်မာနိုင်ငံရွှေ့ပြောင်းလုပ်သားတွေအနေနဲ့အားလုံးသိသင့်ပါတယ်ထိုင်းနိုင်ငံရောအမေရိကန်ရောဘယ်နိုင်ငံမှရောက်ရောက်ကိုယ်တိုင်ပြည်ကိုစွန့်သွားရင်ကိုယ်နိုင်ငံထဲမှာလဲသူစီးသူကန်းနဲ့မနေဘူးဆိုရင်အေးအေးယူခမ်းမှာဖြစ်သလိုကိုကချမ်းသာမလားလို့တရားပြောင်းလို့သူကောင်းဖြစ်မလားမှတ်တယ်တခါထပ်ပြီးတော့ပြည်ချင်းနဲ့ကြာတော်ပြောင်းတဲ့ဘဝမရဘူးချွေပြောင်းလုပ်သားတွေကိုလည်းဒီနေရာကသတိထားပေးဖို့ဦးစင်းကတောင်းပန်ခြင်းပါလေအခုလို့ဦးစင်းတင်ပြတဲ့အချက်တည်းဟာအဲခုနလိုပဲဟိုငှက်ပြလိုက်မွေပြလိုက်ဘေးရင်လိုလိုဓာတ်လိုလိုနဲ့တာနာဖြတ်နေတဲ့တန်ဃာတွေရှိသလိုအဲ့လိုပဲမိမအိမ်နဲ့ရှုပ်နေတဲ့ထမိန်ချုံသင်္ကန်းချုံမိမကိုတာနာရေချုံပြီးလှုပ်ကျွေးနေတဲ့သူတွေလည်းအများကြီးရှိပါတယ်ဒါတွေကိုလည်းအသက်ဆိုင်ရာအဖွဲ့အစည်းတွေသက်ဆိုင်ရာတာနာရေးခေါင်းဆောင်တွေကကိုယ်တိုင်အသိနဲ့စီလုံးညစ်စာစုပေါင်းပြီးဖြည့်ရှင်းမယ်ဆိုရင်တာနာမှာညှိုးနှွမ်းတဲ့အမှုတွေတော်တော်နဲ့သွားပါလိမ့်မယ်ဘာလို့မှမကြည့်ပါနဲ့အဲ့ကဓမ္မတတ်နိုင်တဲ့လောက်လှုပ်တာအမုန်းပွားကောင်းပွားဝင်မယ်ဦးစင်းနဲ့ပတ်သက်လာရင်တာနာအတွက်ချစ်မြတ်နိုးတဲ့သူတွေများလာလို့ဦးစင်းကိုကြောက်လို့ရှောင်တဲ့သူတွေဦးစင်းကိုလေးစားလို့အားပေးတဲ့သူတွေလည်းရှိပါတယ်အေးသူတို့ဆဲလို့တည်မယ်ဆိုရင်လည်းတာနာအတွက်အသေးခံမှုအသင့်မှာအဲနောက်ဆုံးတော့မြန်မာပြည်သိန်းနံနဲ့ပတ်သက်လို့ဦးစင်းစီကိုတင်ပြတာတွေအများကြီးဖြစ်လို့ဦးစင်းတင်ပြတာပါကောင်းပါပြီထူတော့မထူနောက်တစ်ခုတင်ပြလိုက်ချင်ပါတယ်အဲဒါတော့အနစ်ချုပ်အနေနဲ့မြန်မာပြည်သိန်းနံအနေနဲ့အဲမင်းရမာကအသက်အရွယ်အားလဲကြီးသလိုမိမိအတွက်တရားဘာဝနာရှာမဲ့ပုဂ္ဂိုလ်တဦးအနေနဲ့အဲအချို့ချို့သောအဲဒေသရှင်ကြီးတွေဟာဘဝဆုံးတဲ့အထိခုနလိုဥကျော်ဟိန်းတို့လိုပေါ့လူပညာရေးလုပ်ခဲ့တော်လဲကိုယ့်ဘဝကိုအကောင်းဆုံးဖြတ်တန်းတဲ့အခါမှာတာနာဖြတ်ခြင်းနဲ့မဟုတ်ဘဲတာနာပြုခြင်းနဲ့ဖြစ်စေခြင်းပါလေအဲဓမ္မကိုတေးဆူဖေးကိုတားဆဲတဲ့ပုံစံမျိုးမဟုတ်ပဲသူတော်ကောင်းတယောက်ရဲ့တူအောင်နောက်ဆုံးမဟုတ်ဆရာတော်ဖျားကြီးကိုတေးဆရာဖြစ်သွားအောင်ဘယ်လိုစိတ်နဲ့ဘယ်လိုလှုပ်ထားလဲဆိုတာသက်ဆိုင်ရာဆရာတော်ကြီးများသက်ဆိုင်ရာအဖွဲ့အစည်းလူကြီးများကခိဒအစီယုံတို့ဖြစ်စေရုပ်ရှင်အစီယုံတို့ဖြစ်စေညမအတန်တို့ဖြစ်စေဒါကိုအကြောင်းကြားပြီးတော့ထိုက်တဲ့တောင်းပန်မှုမဟုတ်ဆရာတော်ဖျားကြီးရဲ့တာဝကတွေတပည့်သားမီးတွေညှို့နှွမ်းအောင်လှုပ်ရက်တဲ့အမှုတချို့ကလည်းကျေနပ်ကောင်းကျေလက်လိမ့်မယ်မဟုတ်တရားတော်မလိုက်စားပဲအဲဒါပဲဆိုမှာပေါ့လွယ်လွယ်လေးပြောလို့ရပါဆိုပါဥဒင်းလည်းအပြစ်တင်မှာမဟုတ်ပါဘူးဒါပေမဲ့ဟုတ်မဟုတ်တင့်မတင့်ညာရှိရင်ချစ်နိုင်ပါလိမ့်မယ်လို့ဘုရားဆရာတော်ဖျားကြီးကတာမန်ယဟန်အန်တာမန်ဆရာတော်ကြီးမဟုတ်တာကိုသိတယ်ဆိုရင်မလုတ်ကောင်းတော့မလုတ်ဖို့တင်ပြရင်ဦးစင်းရဲ့တင်ပြခြင်းတွေကိုအနစ်ချုပ်တာပြောလိုက်တာပါဒီနေရာမှာဟိုတင်ပြစရာကြီးလည်းအများကြီးရှိနေဦးမှာပါဒါတော့အလုံးတည်ပြီးသားပါထိုင်းနိုင်ငံမှာယဟန်နေယန်တတ်တာပြောကြတာကတော့
တော့ဘာဒေါသနေရမယ်တန်ဃာကြီးဈာထဲမှာအခုလိုအလွဲလွဲအချော်ချော်စွန်းတထဟင်းတစ်ဖက်နဲ့ရန်တတ်နေတာကိလေသာမကုန်နေတာထင်ရှားသလိုသမှုတိတန်ဃာကြီးအမိနဲ့ပရမတ်ထတန်ဃာကြီးဖြစ်အောင်ကြိုးစားရင်မိမိရဲ့လောဘဒေါသဖိမ့်ရမှာပါမြန်မာနိုင်ငံမှာလည်းဒါမျိုးတွေဖြစ်နိုင်လို့ဒီလိုပွဲတော်ကြီးထဲမှာအားပြိုင်ပြီးတော့ဂိုင်းကနာတွေရန်တက်တယ်လို့သတိထားဖို့လိုအပ်ပါတယ်လို့ဟောလဲဦးစင်းကပြောခြင်းနဲ့နောက်ဦးစင်းလက်ထဲမှာဒါချပြမယ်အကြောင်းတရားတွေတဲ့ကပေါ့ဒါသာသနာပြုတာပဲတင်ကောင်ဝင်ငါတက်တဲ့ခံတဲ့ခါမှာမဲတင်ကောင်ဝင်ငါတဲ့အချိန်မှာဒီဝင်ငါပြီးမှလူတယောက်ကကျွန်တော်ရှင်မလာပြီးတော့မှကျွန်တော်ကိုတစ်ချက်ထိုးပါတယ်တစ်ချက်ထိုးပြီးတော့မှနောက်တစ်ခါလုံအောင်ဝင်ငါနဲ့မကြချင်ဘူးအဲ့ဒါခမရနောက်တစ်ခါမဝင်ငါပို့တဲ့တူကကျွန်တော်ကိုချိန်မောင်းပြီးတော့မှဆေးဆိုပြီးတော့မှကျွန်တော်ကိုတစ်ချက်ထိုးတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကသူကကျွန်တော်ကိုတစ်ချက်ထိုးပြီးမှကျွန်တော်သူ့ကိုမတုံ့ပြန်ဘူးသူ့ကိုခွန်လွှတ်လိုက်တယ်။အော်တင့်ကိုဖျက်ခင်ကောင်းချီးပေးပါစေလို့ကျွန်တော်ပြောလိုက်တာဖြစ်ပါတယ်။သူကနောက်တစ်ခါလုံအောင်ဝင်ငါနဲ့မကြချင်ဘူး။ဆိုပြီးတော့မှသူကကျွန်တော်ကိုချိန်မောင်းပြီးတော့မှဆေးဆိုတာဖြစ်ပါတယ်။ဆိုတော့သူကကျွန်တော်ကိုမဝင်ငါဖို့အတွက်သူဘလောက်ပဲပြောပြောကျွန်တော်စက်ပြီးမှယေရှုခရစ်တော်ပြန်တင်းတေးပစီဝင်ငါအောင်မှဖြစ်ပါတယ်။ဆိုတော့ဒီကျွန်တော်ကိုထိုးလိုက်လို့ကျွန်တော်အခုဒါအဲ့ဒီဝင်ငါတယ်ဆိုပေမဲ့အိမ်မော်တက်စော်ကားနေတဲ့ตาณาปุจินเนี่ยละตีเนี่ยโทษเลยสุดแล้วหลูโอเวต่อเลยโหเวฉีจูอ่ะมะลางาเตเตคันวินง่ะเมย์สุบิ่ดจ้ายแต่อุริเนี่ยตางารู้ลุ้มมาเวสุดแล้วบาตาปุสိတ်เนี่ยลุ้มถาลาหางารู้ยุบมาจนได้ยุบมาเมย์สุดแล้วลุ้มถาลาดาเนี่ยทีนี้ลั้นแลกองมาตက်ปี้ออณีเดบาตาปุเสียรีเนเนตริทาเดมาเดดิเมอกุตุ้ยบาบีดาธรรมเมษสุดิเอกธรรมก็ပြောไล่ลุเอသူမှန်တယ်ဆိုရင်လည်းသူ့အကြောင်းပေါ့ဒီကိစ္စလုံးဝကန့်ကွက်ရှုံချပါတယ်တဲ့ပြိဿသမုပ္ပတ်ဆိုတာဝိပဿနာယဟန်ကျင့်စဉ်အစစ်ဆိုတာမမာဘူးတဲ့ဒါကိုစိုက်ဝါလုတ်တချင်းလုတ်ဆိုတာတော်တော်အောက်တန်းကြတဲ့အလုပ်ပဲတဲ့အေးတန်ဖို့တွေဆိုတာကဂါရာကိုတချင်းလုတ်ဆိုခဲ့ကြတယ်ပြိဿသမုပ္ပတ်ဆိုတာဂါရာမဟုတ်ဘူးတဲ့တန်မြာလွတ်မြောက်ခြင်းပဲတဲ့တရားအစစ်မှန်တွေယဟန်သူတော်စင်တွေမှာကျင့်မြဲမြဲကျင့်ကြံနိုင်တဲ့တရားဓမ္မပါတဲ့ဒါကိုသချင်းလို့ဆိုစရာလားกว่าတဲ့အသက်တွေလည်းကြီးနေပြီတဲ့ဇာတိဇရာသမဏဒါတွေပြိဿသမုဒ္ဒတရားလာတာခမရဇရာကြနေပြီမရဏလန်းကိုမလျှောက်လန်းပဲခမရပေါက်ကရလုံနေတာတွေစိတ်မကောင်းဘူးမဟုတ်ဆရာတော်ပြိဓမ္မလင်္ကာကိုသချင်းလို့ဆိုတဲ့မူလနဲ့ပြသမြာပြသိမ်းတာဆိုတော့ဦးစင်းစီမာတော့အဲ့လိုပဲရောက်နေပါတယ်ဒါရင်နဲ့ပတ်သက်လို့တက်ဆိုင်ရာအဖွဲ့အစည်းခေါင်းဆောင်ကြီးတွေဆရာတော်ကြီးလည်းအခုဆိုရင်ဘုရားကိုရင်တင်ပြလို့အမှန်သိသွားပြီဖြစ်တဲ့အတွက်ခုနကလို့ခုနအချင်းတေဂိတာအစီယုံအနုပညာအစီယုံရုပ်ရှင်အစီယုံဒါမို့မြမအတန်စသဖြင့်ဒီစာကိုတိအောင်တက်ဆိုင်ရာကမျှတအောင်ပြည်သူတွေစိတ်ညွန်းနှံသလိုသူကြောင့်မူကြောင့်လုတ်တယ်လို့ပြောရင်လဲစော်ကားရကြမှာဖြစ်တဲ့အတွက်အခုလို့လုတ်ရက်ကိုမခံနိုင်သူတွေမကျေနပ်သူတွေအများကြီးဖြစ်နေတဲ့အတွက်မုဂုတ်ရဲ့တာဝကတွေကျေနပ်အောင်မုဂုတ်အဖွဲ့ချုပ်ကြီးအနေနဲ့တာဝန်အကြီးအကျယ်ရှိတယ်လို့မြင်မိပါတယ်ဒါကြောင့်လဲမျှော်လင့်မိပါတယ်ဖြစ်မယ်လို့လဲယုံကြည်ပါတယ်မြောက်ပေးတာမဟုတ်ပါဘူးသူတော်ကောင်းတို့မြည်သည်ဆရာတော်ဘုရားကြီးဂါကြီးဥက္ကရာကြီးရဲ့ဖခင်ကြီးဥမြင့်ကိုပြောခဲ့တာလေးကိုမှတ်မိပါတယ်ကိုကိုလာဆဲနေတဲ့သူတောင်းတွားပြီးတော့မပြောနဲ့လို့မဟုတ်ဆရာတော်ဘုရားကြီးကမဟုတ်မှဥမြင့်ကိုတားခဲ့တယ်လို့တားခဲ့တာမှန်ပါတယ်တခုတော့ရှိပါတယ်မြတ်စွာဘုရားသခင်ကဒီပြဿနာကိုဒီနေရာမှာသာအပြတ်ရှင်းအာနန္ဒာသူတို့မဟုတ်မှပြောဆိုတာကိုငါတို့ကငင်ခံနေမယ်ဆိုရင်ဖះအမှုတော်နဲ့တွက်ပြီးတော့ဒီကနေ့ထိမ့်သိမ့်နစ်နယ်လို့မြင်မိပါတယ်ဒီလိုပဲပြောစရာတွေကများနေတော့ဒါစိတ်မကောင်းရဇလန်နေပါအဲဖိတ်ပါလာရှုံရတယ်ဝိညာဉ်ဆိုင်တန်းနဲ့ဘာပြောနေလဲတော်ကိုလို့ရှိရသွားလို့ဟမ်အစိုးရမကြောက်လို့ဒီမှာရင်းနေဟုတ်ဒီမှာသွားလာရှုံရမှာလေကိုတိတ်တဲ့ဆိုတော့ကိုရောနော
မဖြစ်လို့လေခေါင်းနာတော့ပြောချင်တာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဘယ်လာပြောနေလဲဟမ်ဒီမနေ့မှာလာပြီးဟောက်နေသေးတယ်ဒီမှာရှင်ရတဲ့ဟိုစမ်းတဲ့ချင်းကိုရောက်ကြကုန်ဒီကကြောက်ကိုနဲ့လူပါလာတဲ့သူကတွေ့မင်းမြက်ကောဒါအချင်းနေလိမ့်ကုန်တော့မှာပဲအဲအဲ့မဲရှင်မင်းမြက်ကရောက်မလာသေးဘူးလားအဲဒါဟိုသားနာမှာငါးပွလာရအောင်ပဲကြည့်လေအတိတ်စိမ့်နေဒါဗုဒ္ဓဘာသာမြမအတန်က MRT ဘက်လွင့်တဲ့ဇလန်းမှာဝိညာဉ်ဆိုင်တန်တဲ့ဘိုးတော်တွေနတ်တွေနဂါးတွေကိုအားပေးပြီးတော့ဖြစ်နေတဲ့အကြောင်းတရားတွေကိုဒီကနေ့မြမအတန်ရေစီကြောင်ဘုရားတို့အမှုပညာရေစီကြောင်ကလည်းတရေတစေစီအဲအလိုကျင်းနောင်လုပ်ပြီးအဲ့မဲ့ဒီရှေ့ကိုလာခဲ့ဟဲ့အဲ့မဲ့ဟောဒမီဒီရှေ့ကိုလာခဲ့ဒီမှာကိုမတော်ဘင်းရင်းနေခိုင်ဟောဒမီပြောနေတာတော့ဒါဝိညာဉ်တွေအကြောင်းပြပြီးတော့အဲရုပ်ရှင်ရိုက်လို့ကောင်းတဲ့တရေကားတွေကိုရိုက်ကြသလိုပဲဗုဒ္ဓဘာသာရဲ့သဘောတရားနဲ့တော့တော်တော်များများလွဲချောနေပြီးတော့အရင်တော့ကသာအဲစီစီရေးတွေရှိရင်ဒါတော်တော်များများတာဝန်ရှိတဲ့သူတွေအတွက်တာဝန်နေဖြစ်သွားမှာပါလို့ဒီများစရာတွေကများနေတော့အဲ့ကြားတဲ့အတိုင်းပဲဘုန်းကြီးကတ်တာအမိမပြင်မော်တက်နေတာဒါရုပ်ရှင်ဇလန်းအရာဆိုရင်လေမင်းသမီးဖြစ်ရင်တော့ကောင်းတာပေါ့ဒါဝမ်းဝမ်းယူရဲကူဖို့မလွယ်ဘူးတဲ့ဘုန်းကြီးပြင်မော်မှာလုပ်တဲ့သဘောဖြစ်နေတော့မကောင်းဘူးပေါ့ဒါဥယျာဉ်စီကိုတင်ပြလာတဲ့ပုံတွေကအရင်မှပုံစံမျိုးလုပ်ပေမဲ့နော်ဖုန်ကြီးကပြေးလိုက်တာကိုမြင်ရတဲ့တော့စိတ်မကောင်းတာပါအဲ့မဲ့ကြည့်ပါအဲ့အဲ့မဲ့အဲ့ကောင်းအဲ့မဲ့ဖုန်ကြီးလွဲနေတာအဲ့လိုပါတော်သူမင်းသမီးပဲလုံအဲ့ဖုန်ကြီးကတ်တဲ့ပုံကဲဒါဒီနော်တာနာမှာဖြစ်နေတာတန်ငါရီနဲ့အင်းပြပြတွေကိုနားတော့မယ်လို့ဥစဉ်ထင်မိမဲ့မနားနိုင်မဲနဲ့ဆက်တင်များဖြစ်နေတာအကြောင်းရှိလို့ပါဘာကြောင့်လဲဆိုတော့ဥစဉ်တို့ဗုဒ္ဓဘာသာထဲမှာပဲယွန်းကိုင်းဆိုတဲ့အဲပြုလုပ်နည်းတစ်ခုကိုတွေးလိုက်တဲ့အခါမှာဒါလေးကိုတော့တင်ပြသင့်တယ်ဆိုပြီးဥစဉ်အဲ့ဒါတင်ပြဖို့ရှာရင်အခုတင်ပြတာပါကောင်းပါပြီ။ဒါရဟန်းခန္ဓာပါပဲတဲ့။ဟဲ့အလား။ဟောဒုက္ခ။အော်ဒီအရာလိုက်စလို့စီရ။အင်း။ရောက်တော့ပြန်တော့။ခဏနေအောင်။ပြန်ပြီးတော့စီစဉ်ပေးမယ်။ဆိုတော့ဒါနောက်ဆုံးတင်ပြခြင်းမှာဥစဉ်လဲနားရမှာပြီ။အဲဥစဉ်အနေနဲ့ဟိုတန်ဖိုးရှိတဲ့စကားတွေကိုအရှိအဟိမပြောသင့်သလိုပြောကျင်တာကကိုယ်နိုင်ငံထဲမှာဒါမျိုးဂိုင်းနေလဲရှိတယ်ဟိုအလွယ်လွယ်ချော်ချော်နဲ့ဗုဒ္ဓဘာသာဆိုအကုန်လုံးဟိုတိမ့်ကြုံပြီးတော့စော်ကားနေမှာစို့လို့အဲ့ဒါလေးကိုတင်ပြတာပါဒါတော့ယွန်းဂိုင်းလို့ပြောပါတယ်ရှမ်းပြည်နယ်ဘက်ကမြင်းနေပါရင်လဲရှိတယ်လို့အာယဟန်ခန္ဓာပါတဲ့ဒီတော့ဘုရားကစီဝါရေးအတွက်ကြာနေတာလေတဲ့ဒါအခုမှရေတွေကလောင်းထားတယ်အခုမှရဟန်းခံနေတာ
ဒီကနေပြီးတော့ကမွာဖတ်တယ်ပေါ့အဲ့ဒါကိုလုံးညီလောင်းပေးနေတာအမှန်ကြီးဦးရင်နေနဲ့အခုလိုတင်ပြတာဟိုဇန်လန်လေးတွေပေးပို့တဲ့သူတွေလည်းအများကြီးကျေးဇူးတင်ပါတယ်နောက်ပြီးကြတော့ဦးစင်းတနာကြီးလောက်ပြောခြင်းမယ်အခု2နာရီဖြစ်သွားတော့မှာပါကောင်းပါပြီအဲ့တော့အနှစ်ချုပ်လိုက်ရရင်တော့ဟိုထိုင်းနိုင်ငံမှာဖြစ်တာတွေကိုဖမ်းညသလိုမြန်မာနိုင်ငံမှာလည်းအချို့တီကန်းပတ်ချွတ်လုံနေတဲ့တိကြပါတယ်ဆရာတော်ကြီးတွေဟိုလိုအိမ်တွေကျောင်းတွေထဲမှာကတ်နေပြီးတော့ကိုယ်ကိုចောင်းထောင်ပြီးတော့តាណាဖြစ်နေတဲ့ပုံကိုလည်းအများကြီးဖြစ်ပါတယ်ဒါို့တော့တောင်ဝန်တိဗုဒ္ဓဘာသာဝင်နေနဲ့ဝိုင်းဝန်းပြီးတော့ဆောင်ရွက်စေချင်ပါတယ်ဦးစင်းလည်းအသက်အရွယ်အပြင်အသက်60ရှိပြီဖြစ်တယ်လို့ဦးစင်းတော့မဟုတ်တရားလေးတွေပဲဟောကြာပြတာရင်ကိုចောင်းထဲမှာပဲကိုတတ်နိုင်တဲ့မြတ်តាណាပြုရင်လိုအပ်ရင်လည်းဦးစင်းလိုက်လံပြီးတော့ဟောပြောပေးတယ်လို့မဟုတ်မူကြကြမနေ့ပြန်ကြရင်မဟုတ်ဆရာတော်ဖျားကြီးရဲ့ဝိနည်းစရာနဲ့ပတ်သက်လို့ဥစဉ်ပါဝင်ခဲ့တာလေးတွေဥစဉ်အမြင်လေးတွေတင်ပြမှာပါဒါဟာပုတ်ခတ်ဖို့စော်ကားဖို့မဟုတ်တလို့ဥစဉ်တို့တန်ဃာတွေအနေနဲ့ဒီလိုလေးလာသင့်တယ်လို့ဥစဉ်ကိုအကြံပေးတဲ့သူကလည်းအကြံပေးတယ်လို့လှုပ်တဲ့အလုပ်တွေကိုလှုပ်ကြဖို့ဥစဉ်တင်ပြခြင်းဟာငါတိငါတတ်လှုပ်တာမဟုတ်ပဲဥစဉ်တင်ပြသွားမှာပါဒီကနေ့တင်ပြတဲ့အထက်မှာခုနကဟိုဒေသရှင်မြန်မာပြည်သိန်းတန်ကိုစော်ကားလို့မဟုတ်ပေမဲ့မှားရွက်နေတဲ့မိမိရဲ့တင်ဆက်မှုဟာတာနာကိုဖျက်တယ်လို့ဖြစ်တာကိုတနိုင်ငံလုံးမဟုတ်တာဝကတွေညှို့နှွမ်းစေခဲ့လို့တက်ဆိုင်ရာကအရေးယူခြင်းမယူခြင်းနဲ့အဲ့ကဓမ္မဟာမဟုတ်ဆရာတော်ဖျားကြီးကိုကျေးဇူးဆက်ခြင်းလို့ပြောရမှာဖြစ်တယ်လို့မိမိတို့ရဲ့အမှန်တရားအတွက်တာနာတော်အတွက်သစ္စာတရားအတွက်ဦးစင်းတို့အုတ်တချက်တဲတွင်ပါဝင်လိုက်တာပါအခုဆိုရင်တဏှာကြီးလောက်ပြောမယ်ဆိုပေမဲ့တဏှာကြီးခွဲရနေပြီးတော့ဆက်ပြလိုက်တာဦးစင်းစီမှာပို့ထားတာတွေတော့ပို့ပြီးတဲ့ဒကာဒကမတွေမိတ်ဆွေတွေကိုလည်းအထူးကျေးဇူးတင်ပါတယ်ဦးစင်းကိုလည်းဆက်လက်ပြီးတော့အဲ့လိုတာနာစောင့်ရှောက်ဖို့လိုအပ်ရင်ပေးပို့ပါဦးစင်းအကုန်လုံးမသိနိုင်ပေမဲ့ခုနလိုကျော်ကြီးပိုင်းကျော်ကြီးတော်ရှိုးပိုင်ကျော်ကြီးတို့လူဒေါက်တာဝစီရကိုအပြစ်ရှာပြီးတော့တာနာကိုညှို့နှွမ်းအောင်လှုပ်ထားတဲ့အပြစ်ရှိတဲ့သူကသူ့လမ်းနဲ့သူသွားမှာဆရာတော်ဘုရားကြီးတွေနဲ့တက်ဆိုင်ရာတွေကတာဝန်ယူကြပါလေအုံးမယ်မယူခဲ့လို့သူ့ကံတိုင်းသူသွားတာကိုဦးစင်းတို့လက်ပိုက်ကြည့်နေရတာတွေလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ငါတို့ခေကြမှာဒီလိုဖြစ်ရမှာလားဆိုတာမဖြစ်အောင်ဦးစင်းတို့မှာတာဝန်ရှိသလောက်တူးချင်းတယောက်ချင်းကြိုးစားပြီးပါဒီလိုပဲသူများကိုအပုတ်ချဖို့တဲ့ကိုကအမှန်မြင်ဖို့လိုပါတယ်အခုစားကဖြစ်စဉ်ကိုတင်ပြခြင်းသာဖြစ်ပါတယ်ပုတ်ခတ်ခြင်းမဟုတ်ပါဘူးနောက်ပြီးကြတော့ဖြစ်ပြီးပြက်တဲ့မမြဲတဲ့လောကထဲမှာတက္ကະဓမ္မတွေရဲ့စေနာတွေကြောင့်တဏ္ဍာကိုစောင့်ရှောက်နေတဲ့ဥစဉ်ဟာတက္ကະဓမ္မတွေရဲ့အကျိုးကြည့်ဖို့နောက်ဆုံးမြမပြည်သိမ့်နိုင်ကြီးအနေနဲ့ဒီအမှားကိုသိပြီးတော့ငါဒီလိုဆိုလိုက်တာကောင်းတယ်လို့ထင်တော့လေဒကာကြီးရဲ့အကြောင်းတရားပါပဲအားလုံးသောဗုဒ္ဓဘာသာမုဂုတ်တာနာကိုညံ့လို့မုဂုတ်ဆရာတော်ဖျားကြီးကိုတန်ဖိုးထားတဲ့သူတွေညှို့နှွမ်းအောင်လုပ်မိတဲ့ဒကာတော်ကြီးရဲ့စေတနာဟာမှန်တယ်ဆိုရင်တော့ဒကာတော်ကြီးရဲ့ကံမှာပဲလို့ပြောကြရင်ဓမ္မမိတ်ဆွေများအနေနဲ့ဥစဉ်ဗုဒ္ဓကိုရင်ဆရာတော်စီကိုဆက်လက်ပြီးတော့လိုအပ်တာလေးတွေတင်ပြဖို့ဥစဉ်ရဲ့အသည့်ဥစဉ်ညံနဲ့ဥစဉ်တတ်နိုင်သမျှတင်ပြပါမယ်။ဒါကိုလည်းအစအဆုံးကိုယ်တိုင်တကယ်သိပြီးတော့ဒကာတော်ကိုတင်ဥရေဥစဉ်တော်တော်တော်များများပြောဖြစ်ပါတယ်။ဒကာတော်ကအနီးကနေတော့ဥစဉ်တို့တာနာအတွက်အားကိုးပါတယ်။ဥစဉ်ကတော့လှုပ်ဆောင်နိုင်သမျှမဟုတ်ဆရာတော်ပြောကြီးအတွက်တော်၎င်းမဟုတ်အဖွဲ့ချုပ်ကြီးဖို့တော်၎င်းထိပါတာကိုမဖြစ်သင့်ဘူးလို့မြင်လို့တတ်နိုင်သမျှတင်ပြခဲ့ပါတယ်။ဘုရားတာနာကိုချစ်မြတ်နိုးတဲ့သူတိုင်းတာနာတကယ်ပြုတဲ့ဆိုရင်ဦးစင်းဗုဒ္ဓကိုရင်ဆရာတော်ပြောတဲ့အထက်မှာမှန်လဲဝေဖန်နိုင်တယ်လို့မှန်လဲရှင်းနိုင်ပါတယ်ထောက်ခံတယ်ဆိုရင်အားပေးတယ်ဆိုရင်
ဆက်လက်ပြီးတော့ဒီသာနာပြုခြင်းကိုအများသိအောင်တင်ပြပေးပါလို့ပြောကြရင်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအေးမြချမ်းသာရှိပါသည်ဦးဇင်းအရှိကြီးပြောသမျှကိုစိတ်ဝင်စားလိုက်လံပြီးတော့နှစ်နာရီတိတိဘုဟုဆရာတော်ဖျားကြီးအောင်တဏှာကြီးလောက်ခေါ်တဲ့တရားကိုဦးဇင်းကလိုက်လွင်ရင်ပြောကြတာဖြစ်တဲ့အတွက်မှားရင်လည်းခွန်းတော့ပါအားနေရင်လည်းတောင်းပန်ပါတယ်အဲအရေးကြီးတာကအနေဆာလို့ရှုအနေဆာလို့မှတ်အနေဆာလို့သီးပြီးအေးပေါ့စီမကြိုက်ပေမဲ့လည်းဖြစ်ခဲ့ပြီကွာတို့အနေနဲ့လည်းအမှန်တိုင်းပြောရင်တော့အောင်ငုံနေလို့မရဘူးတက်ဆိုင်ရာတွေကလာမှာပါဒါအတွက်ယုံကြည်ပါဒါကြောင့်တကယ်ပဲမမြဲတဲ့သဘောလေးကိုဆင်ញင်ရင်ဓမ္မကိုမြင်နိဗ္ဗာန်ဝင်ပါစေလို့ဆုတောင်းရင်နှုတ်ဆက်လိုက်ပါတယ်အလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအေးမြချမ်းသာရှိပါစေ